ခေါင်းစဉ်ကတော့တော်တော်စိတ်ဝင်စားဖို့ကောင်းနေဗျ။ကဲပထမအဦးဆုံးလူတိုင်းလူတိုင်းဟာမြို့တစ်မြို့သုံးပုံရွာတရွာမှာတော့မွေးခဲ့ကြတာကြည်ပဲဗျ။ကိုရွာလူတွေကိုကိုချစ်လာဗျ။ကိုမွေးခဲ့တဲ့မြို့ဟာလူတွေကိုကိုချစ်လာ။ကျွန်တော်တို့ဒီကနေ့အတိုင်းအတာတစ်ခုအထိပိုင်ဆိုင်မှုတွေရှိနေပြီနော်။တေရက်အထိစားဖို့မပူရတဲ့လူတွေအများကြီးပဲ။ဒီထက်ကလူတော်များများကိုတယောက်အတွက်သုံးပုံကိုမိသားစု၄၅၆ယောက်အတွက်ကတော့ကျွန်တော်တို့နောက်ထပ်20 30စာအစားအစာနေစရာအဝတ်အထည်ရှိနေပြီသို့တော့ကျွန်တော်မရက်သေးဘူးဆက်ပြီးရှာနေရတယ်ကျွန်တော်တို့ဒီတော့ကိုမွေးခဲ့တဲ့ရွာကိုမွေးခဲ့တဲ့မြို့ကိုကိုချစ်ရလားကိုကလည်းကိုမွေးခဲ့တဲ့ရွာကိုမွေးခဲ့တဲ့မြို့ကိုဟောတကယ်ချစ်ရလားတဆင့်တက်ပြောရင်ကိုမွေးခဲ့တဲ့တိုင်းပြည်ကျွန်တော်တို့ချစ်ရလားကိုတိုင်းပြည်ဟာကိုချစ်တာကိုသိရလားစင်သားစရာကောင်းနေဒီနေရာမှာကလေးတွေအယူလွဲတာလည်းပြောအောင်ပဲဗျ Valentine Day ကအင်္ဂလိပ်လို Lover Day မဟုတ်ဘူးဗျ Valentine Day လို့ပြောတာ Valentine ဆိုတာ Saint Valentine လို့ခေါ်တဲ့ Christian ဘုန်းတော်ကြီးတစ်ပါးရဲ့အများကျိုးဆောင်ရွက်မှုဂုဏ်ပြုရတဲ့နေထားတာ Saint Valentine ကသူတို့ခေတ်က Claudius II လို့ခေါ်တဲ့ဘုရင်ကစစ်တိုက်ပြီးသူ့တိုင်းပြည်ကိုထူထောင်တဲ့အခါသူတို့နိုင်ငံမှာရှိတဲ့အားကောင်းမောင်းတန်ယောက်ျားသားတွေကိုစစ်တိုက်ခိုင်းတယ်အဲ့ဒီတော့စစ်တိုက်ရတယ်ဆိုတာဓာတ်တို့လှန်တို့မြင်းတို့နဲ့ပေါ့အသေးအပြောက်အကြအဆုံးဘယ်လောက်များမလဲတွေ့ကြည့်ပါအဲ့ဒီတော့စစ်တိုက်ချင်းကြောင့်မုတ်ဆိုးမဖြစ်သွားတဲ့မိမာတွေချစ်သူဆုံးရှုံးသွားတဲ့မိန်းကလေးတွေသို့မဟုတ်သားသမီးဆုံးရှုံးသွားတဲ့မိဘတွေသို့မဟုတ်အဖေမဲ့သွားတဲ့သားသမီးတွေနဲ့လောကကြီးကတော်တော်အကြီးတန်းတယ်ဒါပေမဲ့အက်ဒီဘင်ကတော့သူ့တိုင်းပြည်တည်တဲ့အင်ပါယာကြီးကြီးချင်းဟာချစ်ချင်းလို့သူအတိတ်ပဲဖွင့်တာဒါပေမဲ့အဲ့ဒီတိုင်းပြည်မှာရှိတဲ့လူတွေကအဲ့ဒါကိုချစ်ချင်းလို့သူတို့အတိတ်ပဲမဖွင့်ခြင်းဘူးငြင်းချမ်းခြင်းကချစ်ချင်းပဲဒီဘက်ခေတ်မှာလည်းပဲကိုတိုင်းပြည်ကိုချစ်တယ်ဆိုတော့တိုင်းပြည်ခေါင်းဆောင်တွေကဘာမှာကြည့်ပါကိုတိုင်းပြည်တည်တဲ့ကြီးဖို့ကိုတိုင်းပြည်မှာရှိတဲ့လူတွေစီးပွားရေးအဆင်ပြေဖို့ကိုတိုင်းပြည်ကောင်းစားရင်ပြီးတော့ကိုအိမ်သားချင်းတိုင်းပြည်တွေမကောင်းစားလဲနေဟစ်ဆိုတော့စိတ်ဓာတ်ပေါ်ပေါက်နေတဲ့တိုင်းပြည်တွေကဘာပေါ်မှာအများကြီးရှိတယ်သူတို့အချက်ကအကန့်အသတ်ရှိတဲ့အချက်ကျွန်တော်တို့ပြောချင်တာအကန့်အသတ်မဲ့တဲ့အချက်အဲ့ဒီခေတ်တော့ Saint Valentine ကအဲ့ဒီလိုစစ်ထွက်ရတဲ့သူတွေကစစ်ထွက်တဲ့အခါသူတို့တိုင်းပြည်အုပ်ချုပ်တဲ့ဘင်ကလောဒီယပ်ကလူပြိုတွေကိုပဲဖြစ်စေခြင်းနဲ့အိမ်တော်တဲ့တွေဖြစ်ရင်အိမ်ကိုတတသတိရလွတ်စွပြီးစစ်တိုက်တဲ့အချိန်မှာရဲရဲဝံ့မတိုက်မှစိုးလို့အိမ်တော်မပြုတ်စေဘူးဒါကတော့အုပ်ချုပ်သူအာနာရှင်ဘရင်ရဲ့အတ္တပေါ်အခြေခံတဲ့အချက်ပေါ့အဲ့ဒါကိုမြင်တဲ့အခါ Saint Valentine ကချစ်သူတွေဘက်ကယက်တီပြီးတော့တိတ်တိတ်ကလေး Christian ဘာသာဝင်တွေအရာသူတို့မင်္ဂလာဆောင်ရင်ဘုန်းကြီးเจ้าမှာမင်္ဂလာဆောင်ရတာဟုတ်ကျွန်တော်မြန်မာနဲ့တော့မတူဘော့မြန်မာကတော့ဟိုဘက်ခုနေဒီဘက်ခုနေအတိမပြုပြီးတာသူတို့တော့ Church Day မှာမင်္ဂလာဆောင်တော့သူ့ Church Day မှာတိတ်တိတ်ကလေးသူကမင်္ဂလာတွေဆောင်ပေးတယ်နောက်ဆုံးအဲ့ဒီလိုလှုပ်တဲ့အတွက် Saint Valentine ကကွက်မျက်ချင်းခံရတယ်ဒါကြောင့်သူ့ကိုဂုဏ်ပြုတဲ့အနေနဲ့ February 14ရက်နေ့ကိုဥရောပတခွင်မှာValentine Day ချစ်သူများနဲ့ပို့ဖူးချစ်ချင်းမြတ်တာနေ့အဲ့လိုဘာသာပြန်ရမှာအခုတော့ကျွန်တော်တို့တိုင်းပြည်က Valentine Day ကိုချစ်သူများနေ့လို့ဘာသာပြန်လိုက်တော့ဒီမှာသမီးပြို့သားပြို့တွေမွေးထားတဲ့အမေတွေပါမှာပါ14ရက်နေ့မတိုင်ခင်မှာကိုသားသမီးကိုကိုကိုယ်တိုင်ဘယ်လိုခံစားနေရတော့ငါသမီးလေး14ရက်နေ့တော့ဒုက္ခပဲဘယ်ကောင်အများဘာများလှုပ်သွားမှာလဲငါသမီးကလည်းနတ်နတ်ကိုလူးလို့ဟုတ်တယ်နော်ငါသားလေးရလဲဘယ်လိုလဲအမှန်တော့အဲ့ဒါဟာချစ်ချင်းမြတ်တာနေဘလောက်ထိချစ်လဲဆိုရင် Saint Valentine ဟာသူ့သွေးသူ့သားမတော်တဲ့သူ့နိုင်ငံမှာနေတဲ့လူသားတိုင်းကိုချစ်ပြတဲ့အတွက်ဂုဏ်ပြုတာဒါနဲ့အနောက်ဥရောပမှာတော့ Valentine Day မှာချစ်သူကြီးစားတွေနှစ်ယောက်တည်းပျော်ပါတဲ့နေ့မဟုတ်ဘဲအမေအဖေမောင်နှမတငယ်ချင်းဆွေမျိုးကိုယ်ဆရာသမားကျွန်တော်တို့ရှိမှာတော့ဆရာတွေခရော့တာရှိတယ်ကျွန်တော်တို့ကဂုံသိပ်ယူတာဗျဟာကဘာပေါ်မှာဆရာခရော့တာဒုလူမျိုးပဲရှိတယ်ဆိုသိပ်ဂုံယူတာကျွန်တော်တို့ကတော့ထင်းထင်းရှားရှားလက်အုပ်ချီပြီးခရော့တာနိုင်ငံတကာမှာတော့ဆရာတွေကိုခရော့တာမရှိဘူးလားဆိုတော့ထိုင်ခရော့တာတော့မရှိဘူးပေါ့ဆရာတွေကိုလေးစားတဲ့အယုဒေပေးတဲ့အပြုမှုဆိုတာကဘာမှာလဲရှိတယ်ဗျကျွန်တော်တို့ကကိုယ့်ဘာသာကိုတသက်မဲ့ဂုံယူနေတာဘယ်နိုင်ငံမှာမဆိုလူသားတွေကျွန်တော်တို့နဲ့အတူတူပဲကျွန်တော်တို့လိုထင်းထင်းရှားရှားသာဆရာသမားတွေပူဇော်တဲ့အာဆီယပူဇော်ဘွဲ့ရဲလို့မရှိတာသူတို့လည်းချစ်ကြတယ်ခင်ကြတယ်ကြောကြတယ် Valentine Day မှာကိုယ့်ရဲ့ချစ်ချင်းမြတ်တာကိုအများသိအောင်ဖော်ထုတ်တဲ့နေ့အဲ့ဒီနေ့မှာ
ကဲဒီမှာဆိုပါစို့ကို့အမေနဲ့သမီးစကားမပြောဘူးဆိုပါစို့ကို့မမလည်းသမီးရတည်တယ်အမေကလည်းသမီးကိုခေါ်ခြင်းတယ်ဒါပေမဲ့နိုင်ငံတကာမှာဖေဖော်ဝါရီလ14ရက်နေ့မျိုးမှာဝန်ခံကြတယ်ဗျအမေသမီးကိုခွင့်လွှတ်ပါတိတ်ချစ်စရာကောင်းတဲ့နေ့ကျွန်တော်တို့ကတော့ဖေဖော်ဝါရီလ14ရက်နေ့ကိုသမီးစားများဖောက်ပြန်တဲ့နေ့လို့ပဲအဓိပ္ပာယ်ဖြစ်သွားပြီးတော့ကျွန်တော်တို့သားပြိုသမီးပြိုတွေအတွက်ရင်တထိတ်ထိတ်ဖြစ်ရတာကဲဒါတော့ဏိဒန်းပေါ့ခုနစကားလေးပြောပြရစီကို့မျိုးကိုကိုချစ်တတ်သလားကျွန်တော်တွေးကြည့်တယ်ဗျရွှေဘိုဘက်ကိုရောက်တော့ရွှေဘိုမျိုးကြီးကိုချစ်သွားခဲ့တယ်ဘယ်သူတော့ဥအောင်စရာပေါ့ဒီကနေ့ ठी သူ့ကိုသိတယ်ဒီပဲရင်ဘက်ကိုရောက်တော့ဘယ်သူတတိယတော့ဒီပဲရင်ကဆရာဆရာဆန်းဒီပဲရင်နေသားကြီးဆရာဆန်းဆိုအသက်52နှစ်မှာဆုံးနေတယ်ထင်တယ်ကျွန်တော်မှတ်တမ်း55လား52လားအမှတ်လွဲရင်ခွင့်ပြုပါဆရာဆန်းဆိုဆေးဆရာနော်ဆရာဆန်းငငယ်တုန်းကသူကဒီပဲရင်နေသား तू အဲ့ဒီခေထုံးစားအတိုင်းပေါ့အဲ့ဒီခေယောက်ျားသားများကတော့ကိုကြီးတာမဏိဝတ်ကြတာပေါ့ပြီးတော့လူထွက်တဲ့အိမ်တော်ပြုတယ်ပြီးတော့ရဟန်းခံတယ်ဒါကျွန်တော်မြမထုံးစံနောက်ဆုံး तू ကဖေရင်နဲ့ဆေးပညာကျမ်းနေလို့ရင် तू ကဆေးကုတာဆေးကုရင်းနဲ့ GCBA ဥစိုးသိန်းတို့နဲ့ရင်းနှီးပြီးတဲ့နောက်တောင်သူလယ်သမားတွေရဲ့ဒုက္ခကို तू ဝေမျှခံစားရင်းနဲ့ဆရာဆန်ဒီကနေ့ဒီနာမည်ကြီးတာဘာကြောင့်လဲဆိုရင် तू ဟာချစ်သွားလို့ဘု து ကိုချစ်သွားတာလို့ तू မျိုးကိုလည်းချစ်တယ်လို့ तू လူမျိုးကိုလည်းချစ်တယ် तू နဲ့အတူတူရှင်နဲ့ချက်တဲ့ကိုရှင်ဝင်ခံခဲ့တဲ့လက်သမားတွေကိုလည်းချစ်တယ်ကိုတိုင်းပြည်ကိုလည်းချစ်တယ်ချစ်တဲ့အတွက် तू အလုံးလုံးသွားတာဘယ်နှစ်နှစ်လောက်လို့ထင်တော့မြဆရာဆန်ဒီကနေ့ဒီနာမည်ကြီးတာအသက်52မှာဆုံးနေဆိုတော့အနည်း20လောက်အလုံးသွားတယ်ထင်လားမဟုတ်ဘူးဗျသမိုင်းကိုလန့်ကျင်နှစ်နှစ်ထဲပဲသူစွန်းစွန်းတမန်လှုပ်ရှားခဲ့တာနှစ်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 အတွင်းမှာဗြိတိရှ်အင်ပါယာနေမွေအင်ပါယာကြီးတစ်ခုလုံးမှာဒီလောက်ထိအသက်အသေးခံရတဲ့လူတွေမတွေ့ဘူးဗြိတိရှ်တွေကြောက်သွားတာပြောရရင်ကျွန်တော်တို့ငွေတို့ချေးစားတဲ့ချစ်တီးဆိုတာဆရာဆန်လက်ထက်မှာပေါ်လာမဟုတ်ဘူးအထက်ပမာပြည်ကိုအင်္ဂလိပ်တွေမအုပ်ချုပ်ခင်အောက်ပမာပြည်ကိုအင်္ဂလိပ်တွေအုပ်ချုပ်နေစဉ်ကတည်းကငွေတို့ချိစားတဲ့စနစ်ကိုဗြိတိရှ်အသုံးထားပြီးသားခေါင်းမဖော်အောင်သို့တော့အဲ့ဒီခေတ်မှာကမ္ဘာစီးပွားရေးပြက်ကတ်တွေနဲ့တောင်သူတွေတကယ်ဒုက္ခရောက်တဲ့အချိန်ဆရာဆန်တောင်သူတွေဘက်ကယက်တီပြီးတော့နှစ်နှစ်တိတိဆွမ်းဆွမ်းတမန်အလုပ်လုပ်ခဲ့တာအဲ့ဒီခေတ်တုန်းကဗြိတိရှ်တွေကတောင်သူလယ်သမားတွေရဲ့ရရက်ဆက်ဆက်သူတို့အသက်ခံရတာသိတာကြောင့်တောင်သူလယ်သမားတွေကိုလည်းဘလို့တတ်ခဲ့တော့ရရက်ဆက်ဆက်တတ်တာခေါင်းဖြတ်တတ်တာတပုံတပင်ဆရာဆန်ကွယ်လွန်ငန်းဤကျိုးစဉ်တရတဲ့နေမှာဆရာဆန်အဝိစသတ်သက်ရရဝတ်ထားတယ်ပြောအောင်မယ်ဗျဥမာကျွန်တော်ဆိုအရထောင်တော်မောင်းမောင်းပေါ့လူတွေဆရာဥပုံအရလေးကရှေးလိုက်တာပေါ့ဟာဆရာအရကကောင်းတယ်ပေါ့အရရှေးတာပူတာအရေးမကြီးဘူးတိုက်ပြီကိုဘလောက်ထိအရှိသဖြင့်ချစ်လဲတိုးတယ်ရအရေးကြီးတာဆရာဆန်ဟာတစ်တစ်လေးတဲ့ခန္ဓာကိုယ်ကဆရာဆန်ကိုလူထဲမှာမြင်ဆရာဆန်လို့တောင်းခွဲလို့မရဘူးသို့တော်ဆရာဆန်ရဲ့မျက်လုံးကတော့အယောင်တောက်နေတယ်တဲတဲတွေတွေပိမ့်ပိမ့်ပါပါဆေးဆရာနံပါတ်အေးကစံကြော်တဲ့စံရှားတဲ့သူ့ကိုနောက်ဆုံးဆေးကုလို့ဆရာဆန်းလို့ခေါ်တာထားပါတော့ကျိုးစဉ်တက်ခံနီးမှာသူ့ကိုကျိုးမိန်ချတာကျိုးမိန်ချတော့ तू ကပြောတယ် तू တရားသူကြီးကိုပြောရအောင်မယ်ဗျဆရာဆန်းတို့ကိုကျိုးမိန်ပေတိုင်းပေတိုင်းဆရာဆန်းကိုရှေ့နေလိုက်တဲ့ပုံကိုရှိတယ်ကျွန်တော်နံပါတ်အမှန်အပြောမှမှာဆိုလို့ပါအမှတ်တမ်းတင်ထားတာဆိုတော့သူ့ဘေးမှာလေလူစာအုပ်လေးကင်ပြီးနောက်ကနေခိုင်းသမျှလိုက်လိုပါတယ်ကလေးလေးတယောက်ရှိတယ်တဲ့အဲ့ဒီကလေးလေးကသူ့ရှင့်နေကြီးပေါ့နော်ဆရာဆန်တို့တောင်သူလယ်သမားတွေဘက်ကလိုက်ပေးတဲ့ရှင့်နေကြီးတောက်တုံမရခိုင်းဖို့လှုပ်ခဲ့တဲ့ပုံကိုလေးသူ့ရှင့်မှာဗြိတိရှ်တွေကမတရားလုပ်နေတာသူဘာဖြစ်ခဲ့တော့မြင်ရင်းနဲ့မခံမရနိုင်ဖြစ်တဲ့အဲ့ဒီကလေးလေးကနောက်တစ်ချိန်မှာဝိဒူရသခင်ချစ်မှောင်ဖြစ်လာတာတဲ့သမိုင်းမှာဖတ်ကြည့်ဒါချစ်တတ်တဲ့လူတွေပေါ့တွေ့ကြည့်ပါကဲဆိုကြပါစို့ဆက်ပြီးပြောရရင်ဆရာဆန်ကကြိုးမိန်လဲပြီးတော့မျောလင့်ထားပြီးသားပါတဲ့အမျိုးဘာသာသာသနာနဲ့ကိုယ်လူမျိုးကောင်းစားရေးအတွက်ကြိုးစဉ်တက်ရတာငါတန်တယ်ကွာတဲ့သူတို့မတက်လဲတစ်ချိန်ချိန်မှာငါတေးမှာပဲလေတဲ့တိတ်ကောင်းတဲ့အတွေ့ခေါ်ဗျဒီနေရာမှာဗျကျွန်တော်လူတွေအတွေ့အခေါ်ပေါ့နော်စိတ်ကလေးပြောင်းတတ်ဖို့ပဲလိုတာဗျဒါကျွန်တော်တို့ဒါဗုဒ္ဓဘာသာတွေပါတရားဓမ္မလဲအားထုတ်ပူးကြမှာပါဒုက္ခသစ္စာတွေသမုဒယသစ္စာတွေသစ္စာတရား၄ပါးတွေခန္ဓာ၅ပါးတွေယုတ်နဲ့၅ပါးတွေမုံမုံအောင်ပြောတဲ့တိုင်းပြီဗျသစ္စာတရား၄ပါးကိုကျွန်တော်လေ့လာကြရတယ်ဆိုတာတည်ရဲဖို့အတွက်
တေးရဲဘုံအတွက်ဒါကိုလေ့လာတာအဲ့ဒါကြီးလေ့လာပြီးတေးမှာကြောက်နေမဟုတ်သေးဘူးဗျတကယ်သူရဲကောင်းနေဘာလို့တေးရဲသလဲလို့မင်းသစ္စာတရား၄ပါးတည်လို့အတေးရဲတာဗျသစ္စာတရား၄ပါးဆိုတဲ့စကလုံးသာတည်ပြီးအသွေးသားတွေကမသိတဲ့လူကမတေးရဲဘူးကိုယ်တေးဖို့အတွက်နှီးမျိုးစုံနဲ့လိန်လဲဖုံးကွယ်ပြီးတော့ပုံးရှိုးကြတော့တာပဲအသစ္စာတရားမသိသူတွေအလုတ်ဗျဆရာဆံပြေပြေရွှင်ရွှင်မဲဗျသူကဟိုပရိစ္ဆေတိုင်းတရားထိုင်တိုင်းလူတယောက်သစ္စာတရားသိပြီလို့တော့မထင်နဲ့သစ္စာတရား၄ပါးသိသူဟာတေမာကိုမကြောက်ဘူးဗျသစ္စာတရား၄ပါးကိုအသွေးအသားယိုရင်းချင်းစီတွေကနားမလဲပဲစကလုံးနဲ့မော်ချွားနေတဲ့သူကအသိတရားအပြုတ်မှုတရားဖြစ်ပြီးအသိမခံရတာခုကျွန်တော်တို့စိတ်ကလေးပြောင်းကြည့်လိုက်အချိန်တန်လဲတေမာပါပဲဗျာမသေးခင်မှာတန်ဖိုးရှိတဲ့အချိန်ဖြစ်အောင်အတိတ်ပဲရှိရှိနေမှာပေါ့ဆရာဆန်ဒီဘောပဲကျိုးစေဖို့တက်ရတဲ့အချိန်မှာဆူတောင်းတစ်ခုပြောသွားတယ်ဗျဖြစ်လျာဘဝမှာဗြိတိရှကိုနိုင်ရတဲ့ကိုဖြစ်ရပါလို့ဤတိတ်လေးစားဖို့ကောင်းတာဒါကတော့ကျွန်တော်ဒီဘဲရင်ကိုရောက်တော့အဲ့ဒီနေသားကြီးသူ့မျိုးချစ်လိုက်တာကဲသူ့ရဲ့တောင်ဘက်ဘုဒ္ဓလင်ရောက်ဘူးတဲ့လူတွေပါမယ်ထင်တယ်ဘုဒ္ဓလင်ဇာတိတွေလည်းပါကောင်းပါမယ်ဆရာသိမ့်ဖေမြင့်မြတ်သိကောင်းတယ်သူ့စာတွေကဲသူ့ရဲ့တောင်ဘက်မုံရွာမောင်ရမတော့အကြောင်းမော်ရီအများကြီးတွေကလူတည်နေတာပြောမယ်ဗျဒါရန်ကုန်မှာကျင်လည်တဲ့လူတွေပါမှာပါရန်ကုန်မှာဥပိ္ပဇာရလမ်းဆိုတာရှင်တပည့်ဥပိ္ပဇာရရန်ကုန်သားလားဗျမင်းစရာတော်ကောင်းတယ်ဥပိ္ပဇာရဘယ်နယ်သားကြီးတုံးဥပိ္ပဇာရမုံရနယ်သားမုံရ6ဦးတောင်ဘက်ကအနှင့်ရွာသားကြီးဥပိ္ပဇာရထုံးစံအတိုင်းမြန်မာထုံးစံအတိုင်းကိုရင်ဘဝကနေနောက်ဆုံးရဟန်းဖြစ်တာပေါ့ဥဥတ္တမတို့နဲ့သူခင်မင်းရင်းနေပြီးတဲ့နောက်ရခိုင်ကိုယ်တော်လေးဥဥတ္တမနဲ့ရှင်နီပြည်တဲ့နောက်ဗြိတိရှားကိုသူတော်လာမို့သိလာလားသူ့ကြောင့်ရန်ကုန်မြို့မှာဥပိ္ပဇာရလမ်းကြီးဆိုဒီကနေ့ဒီဂုံပြူထားရတယ်လို့ချောင်းဦးနယ်သူနယ်သားတွေသူ့ကြောင့်ဂုံတက်ခဲ့တယ်ဗျတွေ့ကြည့်စမ်းကြုံလို့ပါဥပိ္ပဇာရလည်းဂုံပြူတဲ့ပုံကိုဗျထုံးစံအတိုင်းပေါ့အုတ်ချုပ်သူဘုရင်မြအုတ်ချုပ်သူနော်အဲ့ဒီခေတ္တမှာရှိတဲ့အာနာရှင်တွေပေါ့နော်ဗြိတိရှားပေါ့ဟိုသူ့ဘုရင်ကဟိုဝေးရဥပိ္ပဇာရလည်းမမြင်ဘူးပါဘူးဥပိ္ပဇာရအဲ့ဒီဘုရင်မကြီးမရင်နေပါဘူးတို့တော့သူဟာသူတိုင်းပြည်သူချစ်တာလက်သက်မခံဘူးနောက်ဆုံးထုံးစံအတိုင်းထောင်သွင်းချင်းချတာပေါ့ရဟန်းတန်ခါတော်များထောင်သွင်းချင်းချခံတာလူနဲ့တော့မတူဘူးဗျရဟန်းသိခါမချမချင်းသူဟာရဟန်းကရဟန်းမယ်လေသူ့ကိုသင်ငန်းဆွဲချွတ်တာသူဟာသင်ငန်းစီးဖို့သူအနူးညွန့်တောင်းပန်တယ်နောက်ပြီးသူဥပုပ်ပြုတ်ခြင်းနဲ့နေတိုင်းဥပုပ်ပြုတ်ခွင့်မပေးဘူးသင်ငန်းဆွဲချွတ်တဲ့အတွက်သူဟာနောက်ဆုံးအဝတ်ဗလာနဲ့ထောင်ထဲမှာနေတာအစာပေးတာမစားဘူးဥပုပ်ပြုတ်ခွင့်မရတဲ့အတွက်အစာမစားဘူးဘာကျွေးကျွေးမစားဘူးအဝတ်စားတုံးလုံးနဲ့နေတော့သူ့ကိုနောက်ဆုံးအယူဆိုအယူထားအပုတ်ခံရတာကျွန်တော်တိုင်းပြည်ကယဟန်တော်တွေအဲ့ဒီကနေပြီးသူအယူထားအောင်ထွက်လာတဲ့အခါအဲ့ဒီအယူစိတ်ပြေအောင်ဆိုပြီးတော့တပတ်လောက်ဝတ်ခိုင်းသေးတဲ့အဲ့ဒီအချိန်မှာအစာပြန်စားတယ်ပြီးလိုက်ပြီးတော့ပြန်ချွတ်တော့ထုံးစံတိုင်းမဲ့အဝတ်ပလာနဲ့နေတာအစာမစားပဲနောက်ဆုံးမရတော့သူ့ကိုအိန္ဒိယပို့လိုက်တာအိန္ဒိယချုပ်ထောင်အပုတ်ခံရတာရှာရှာပါပါအဲ့ဒီမှာသူနှစ်နှစ်လဲချုပ်ပြီးရောသူပိုသိသွားတယ်ဗြိတိရှဆိုတာငါတို့လိုလူတွေပဲဆိုတာသူသိသွားတယ်ဒီနေရာစကားမဆက်ပြောပြရစီဗျမြန်မာနိုင်ငံလွဲပြီးဗေနိုင်ငံမှမရောက်ဘူးတဲ့လူနဲ့နိုင်ငံတကာရောက်ဘူးတဲ့လူနဲ့အမြင်မတူတာလေးပြောပြမယ်ဗျကျွန်တော်ရိုးသားစွာဝန်ခံပါတယ်ကျွန်တော်တို့ကမဆလာခေလူဖြစ်တာဆိုတော့1988နောက်ပိုင်းရောက်မှဆလောင်း TV တို့ဘောလုံးပွဲတို့ကြည့်ဘူးတာဟုတ်ဗျအရှင်းတော့အရှာဘလုံးဘွားတွေကြည့်လိုက်တော့အော်ယူရီးယားဆိုတာလဲဒုနဲ့ရုပ်ချင်းသိမကွာပါလားဖိလစ်ပိုင်ဆိုတာလဲငါတို့နဲ့တော်တော်တူတာပဲဟာကမ်ဘောဒီးယားမတွေမြန်မာတွေနဲ့တူလိုက်တာနော်မလေးရှားအင်ဒိုနီးရှားကျွန်တော်ကိုယ်တိုင်ရောက်တော့အမေကျွန်တော်မလေးရှားလဲကျွန်တော်ပုံမဲဗျဘောင်းမီလိုသားဝယ်ကျွန်တော်နဲ့ခွဲမရဘူးအတူတူဆိုတာအဲ့ကျမအော်လူဆိုတာအတူတူပဲကိုဆိုအသိဝင်တာကျွန်တော်တော့အသက်ကြီးမှာဗျကျွန်တော်တိုင်းပြည်လူတွေကစဉ်းစားကြည့်ဗျဗြိတိရှားဟိုးမိုင်းထောင်ပေါင်းများစွာဝေးတဲ့ဗြိတိရှားမြန်မာနိုင်ငံဘယ်နှရှိမှန်းသိတယ်မြန်မာနိုင်ငံကအင်္ဂလန်ဘယ်နှရှိမှန်းမသိဘူးကျွန့်ဖြစ်တာမဆန်းဘူးဗျတွေးကြည့်မဆန်းဘူးကျွန်တော်တို့ဘောဓုတပညာကိုမချစ်လို့ကျွန်တော်တို့ဖြစ်တာအချစ်ဗျသူတို့ကကျွန်တော်တို့တိုင်းပြည်အကြောင်းသိတယ်ကျွန်တော်တို့ကကိုတိုင်းပြည်သူတိုင်းပြည်အကြောင်းခဏတာကိုတိုင်းပြည်အကြောင်းတောင်ကိုမသိဘူးဗျဒီနေရာမှာပါဒါရှမ်းရုံကုမ္ပဏီရဲ့ဟုတ်ကဲ့အရေးအဝါသားမှာပြောရတာပါကျွန်တော်စကားလေးတစ်ခုနဲ့ထည့်သွင်းပြောပြပါရစေတိုးတက်ခြင်းနဲ့လူကမကိုယ့်အိမ်တိုးတက်ခြင်းကိုယ့်အိမ်မှာကဲကျွန်တော်တို့အိမ်မှာဆိုပါစို့မိသားစု6ယောက်ရှိတယ်ဆိုပါစို့
ဒီ6ယောက်တည်းကကိုယ့်အိမ်ကိုစိတ်ဝင်စားသူတယောက်တည်းရှိတယ်ဆိုရင်ဒီအိမ်တိုးတက်မှုနှိမ့်မလားမြန်မလားနှိမ့်မယ်အမနှစ်ယောက်တည်းစိတ်ဝင်စားရင်ခုနလည်းစားရင်တော့မြန်မယ်တိတ်တော့မမြန်သေးဘူး6ယောက်လုံးကိုယ့်အိမ်ချောင်းကိုယ့်အိမ်ရဲ့အိမ်ရာကိုစိတ်ဝင်စားရင်မြန်မြန်တိုးတက်တာပေါ့ဒီလိုပဲဗျဒီနိုင်ငံမှာနေတဲ့သူဟာဒီနိုင်ငံရဲ့လူမှုရေးစီးပွားရေးပညာရေးကျန်းမာရေးနိုင်ငံအရေးလူမှုရေးစတဲ့အရေးအရာတွေကိုကျွန်တော်တို့ဒီပြည်သူပြည်သားတွေစိတ်ဝင်စားရမယ်ချစ်ရမယ်အဲ့ဒီလိုစိတ်ဝင်စားဘူးဆိုရင်မတို့တက်ဘူးဒါအထင်ရှားပဲဒီနေရာမှာပြောစရာရှိတာနိုင်ငံရေးနိုင်ငံရေးလို့ပြောလို့ပါလူတွေကနိုင်ငံရေးကိုလည်းနှမျိုးခွဲခြားနားလည်သင့်တယ်ဗျကိုတိုင်းပြည်ကိုချစ်တဲ့အမျိုးသားရေးကတော့လူတိုင်းရှိသင့်တယ်ပါတီတရားနောက်ခံပြုတ်ပြီးတော့နေတာမျိုးမဆိုလိုဘူးအဲ့ဒါကတော့ကျွန်တော်တို့အားလည်းမပေးဘူးအသူနည်းသူကလှုပ်စရာရှိတဲ့လူလှုပ်ကြပါလိမ့်မယ်ကျွန်တော်တို့ကကိုတိုင်းပြည်ကိုလူမျိုးဖွံ့ဖြိုးတိုးတက်ဖို့ကိုနိုင်ငံအရေးကိုစိတ်ဝင်စားတဲ့လူတွေများရမယ်။ဥပမာဆိုပါစို့ကျွန်တော်ပြီးခဲ့တဲ့6နှစ်လောက်တုန်းကယူရီးယားကိုတချီလေးကတဆင်ကျွန်တော်ခရီးသွားဘူးတယ်ဗျ။ယူရီးယားနိုင်ငံမှာရှိနေတဲ့ကျွန်တော်တပည့်မလေးနှစ်ယောက်ကခေါ်လို့သွားတာ။အဲ့ဒီမှာကျွန်တော်တို့ကအခမဲ့ချင်းမိုင်ထိပို့တာ။ဘာလို့အခမဲ့ပို့လဲဆိုတော့ကျွန်တော်သဘောကောင်းလာကြည့်လို့ထင်တာမဟုတ်ဘူး။ကားမောင်းတာအမျိုးသမီးလေး။အဲ့ဒီအမျိုးသမီးကမြန်မာစကားတင်တာသူကမြန်မာစကားကိုရေးလဲပတ်လဲပြောတတ်ခြင်းလို့ကျွန်တော်တို့နဲ့သွားတာတဲ့ကားသူကစိုက်ပြီးစကားပြောတာ तू ကစကားသာတိတ်မတက်ဘူးပြောတာ तू ပြောသမျှဘရင်နောင်ရဲ့မွေးသက်ခရစ်တွေခုနှစ်တွေကျွန်တော်တို့တည်းသိတယ်မြမသမိုင်းကိုကျွန်တော်တည်း तू ကသိတယ်မြမစီးပွားရေးကိုကျွန်တော်တည်း तू ကသိတယ်မြမနိုင်ငံရေးကိုကျွန်တော်တည်း तू ကသိတယ်ကျွန်တော်တို့ကဒီနိုင်ငံမှာနေပြီးကိုယ့်နိုင်ငံရဲ့ပထဝီဝင်လဲမသိဘယ်ဒေတာဘယ်ပစ္စည်းထွက်မှန်းလဲမသိတမိုင်းလဲမသိကိုတိုင်းပြီးအုပ်ချုပ်နေတဲ့လူရဲ့နောက်ကျောင်းရာဇဝင်အနာဂတ်မျှော်မှန်းချက်တွေလဲမသိသူတို့ကအကုန်လုံးသိတယ်ဗျဟာကျွန်တော်အဲ့ဒီမှာဝမ်းနေသွားတာငါတို့အယူတော့မှားပြီဖာတိဖာသာနေတာကိုကျွန်တော်တို့ကအမေကိုကိုကိုနိုင်ငံသားကောင်းလို့ကျွန်တော်တို့တွေးထင်တာမှားတယ်သူတို့ကစိတ်ဝင်စားတော့ကျွန်တော်နိုင်ငံရဲ့တရားဇာတ်တွေနဲ့တဘာဝတရားဇာတ်အရင်အမြင့်အပြင်လူလူသားတွေပါအတုံးချဖို့သူတို့အတွေးခေါ်ရရတာကြုံလို့နောက်တစ်ခုထပ်ပြောအောင်မယ်ဗျချစ်တဲ့အကြောင်းပါကိုလူမျိုးကိုတိုင်းပြည်ကိုဘာသာကိုသာသနာကိုစာပေချစ်မချစ်ပြောပြအောင်မယ်ဒါကျွန်တော်တကယ်ချင်းနေအများကြီးပါမန်းလေးမြို့မှာကျွန်တော်ဓာတ်ရုပ်ဗေဒသင်တဲ့ဆရာဆိုတာလူတိုင်းသိပါတယ်ကျွန်တော်တပည့်တွေကကျွန်တော်ကိုချစ်ပါတယ်ကျွန်တော်ကိုရီသွေးပြီးကြွားပြောခြင်းလို့မဟုတ်ပါဘူးကြောင်းညာဝင်တာလည်းမဟုတ်ပါဘူးဒီအကြောင်းလေးပြောဖို့သင်လို့ပါကျွန်တော်စာသင်တန်းကနေပြီးကလေးတယောက်ကလေးတွေအောင်တဲ့ထက်ကကလေးတယောက်ရှိခဲ့ဘူးလေကျွန်တော်မမှတ်မိပါဘူးတရက်တော့သူ့အဖေနဲ့တွေ့တာသူ့အဖေကမြန်မာပြည်မှာမွေးတဲ့မြန်မာနိုင်ငံမှာအနေချတဲ့တရုတ်လူမျိုးပါမြန်မာနိုင်ငံသားပါမြန်မာကိုတိတ်ချစ်တဲ့သူကသို့တော့သူ့ကလေးကြတော့နိုင်ငံတကာကိုသွားနေတဲ့အတွက်သူ့လိုဒီနိုင်ငံအကြောင်းကိုသူ့သားကိုသူ့တိတ်သိစေချင်တာသူကကျွန်တော်ကိုဥဖူးလို့ပဲခေါ်တယ်သူကကျွန်တော်နဲ့တူသူကသူကကျွန်တော်ကိုလက်ဆွဲတစ်ချာနှုတ်ဆက်တယ်ဥဖူးတယ်နင့်ကိုငါတဲ့မချစ်နဲ့ဖူးတယ်တော့ကျွန်တော်ရင်းနေပါကျွန်တော်လည်းရွယ်နေပါအောင်အတီနေငါဘာစိတ်ဆိုးတာလဲလို့ငော့သားဓာတုဗေဒဂုံနုထွက်တယ်ဂုံနုထွက်ကြတာငော့သားမတော်ဘူးတော့တဲ့ဂုံနုထွက်အောင်တေတော့နင့်ကောင်ကတော်တယ်ထင်တာနင့်တော်တော်အသုံးမချဘူးတဲ့သူကျွန်တော်ကိုပြောတာသူငါဘာအသုံးမချတာလဲကွာလို့နင့်ကိုချစ်တော့ငော့သားကဓာတုဗေဒနဲ့ပွက်ယူတယ်တဲ့နင့်ဓာတုဗေဒဘာမှအသုံးစားလို့လည်းမရဘူးတဲ့ဘာလို့လဲလို့ဘာလို့လဲလို့နင်းစင်းစားကြည့်တယ်အဲ့ဒါနဲ့ငေါ်တော်လဲပြီးရပထဝီနဲ့တမိုင်းငါတင်ပေးတယ်တဲ့သူဒီအောင်ချစ်ဖို့လိုတယ်တဲ့ချစ်ဖို့လိုတယ်ငါတို့ကဒီမှာနေဒီမှာမွေးဒီမှာကြည့်ရမှာငါတို့ကပို့ပြီးချစ်ပြမှာတဲ့ကိုတော်ရဲဟောင်ကောင်တို့စင်ကာပူတို့အကြောင်းပဲလေ့လာနေတယ်တဲ့ဟောင်ကောင်တို့စင်ကာပူတို့ရဲ့ယာတိဥရုအပူချင်းနေကြောင်းကြောင်းနေသူသိတယ်ကောင်းကောင်းမြန်မာနိုင်ငံကြောင်းနေကြောင်းသူသားမသိဘူးဒါနဲ့သူပထဝီတင်ပေးတာပထဝီလဲတင်ပြီးရောမြန်မာနိုင်ငံကစင်ကာပူရဲ့တာမန်သူသားကဘာဖြစ်သွားတော့တိသွားတာတဲ့အခုသူစင်ကာပူကိုကြောင်းတက်ပြီးပြန်လာတယ်မြန်မာနိုင်ငံမှာပဲသူစီးပွားရေးလုပ်ဖို့အတွက်သူအများကြီးစဉ်းစားတတ်တယ်ပထဝီအရေးကြီးတယ်တဲ့ဓာတုဗေဒယူပဗေဒတဲ့ပထဝီသမိုင်းကပို့ပြီးအရေးကြီးတယ်ဒါမှတိုင်းပြည်ဖွံ့ဖြိုးမှာဓာတုဗေဒယူပဗေဒချက်ချင်းကြီးအသုံးချလို့မရဘူးဟိုကချက်ချင်းတိုင်းပြည်ကိုအသုံးချလို့ရတယ်တဲ့ဒါသူပြောတာကဲဒါတော့မြို့ပြတွေနဲ့ပတ်သက်ပြီးပြောဒီလိုပဲဗျဥပိ္ပစာရအဲ့ဒီအိန္ဒိယကလည်းပြန်လာအင်္ဂလိပ်ကိုပို့ပြီးတောင်မကြောက်သေးတယ်သူက
တိုင်းပြည်ကိုပိုပြီးတောင်းချစ်သွားသေးတယ်သူကနောက်ဆုံးဥပိ္ပဇာရအစာငတ်ခံဆန္ဒပြတာရပ်ပေါင်းဇက်တိုက်140ကျော်ကဘာပေါ်မှာဒီတူပဲရှိတယ်ယဟန်လိုပြောရင်ဒီတဘာပဲရှိတယ်အဲ့ဒါနဲ့သူအသက်ငွေ့ငွေ့လေးမှာပြန်ပို့ပြီးသူပြန်ပို့ခြင်းခံရတော့တေဂန်နိကြာမှာတယ်လွန်တော်မူကနိကြာမှာပေါ့ယဟန်တော်ဆိုတော့အဲ့ကြောင့်ဥပိ္ပဇာရကိုဂုဏ်ပြုတာထားပါတော့ဒါကကျွန်တော်မုံရွာ6ဦးပဲကဲကျွန်တော်လာလိုက်တယ်ဗျာမန္တလေးမှာတော့သတိရစရာတပုံတပင်ပေါ့မပြောတော့ပါဘူးကိုမန္တလေးတောင်ဘက်မြင့်ငယ်မြင့်ငယ်မှာသတိရစရာဘာလို့ရှိတော့မိုးကိုဆရာတော်ဖရာကြီးဒီနေရာမှာလည်းအောစရာကောင်းတာမြင့်ငယ်သားနာမည်ကြတော့မိုးကိုဆရာတော်ဖရာတဲ့မုံရွာ6ဦးသားရန်ကုန်မှာသွားနာမည်ကြီးနေတယ်စဉ်းစားကြည့်နော်ကျွန်တော်တို့ကဒီနေရာမှာမွေးပေမဲ့ဒီဒေသနာမည်ရှိအောင်ဒီဒေသမှာမနေတော့လည်းပဲတခြားနေရာလှုပ်လို့ရတာကိုပြတာမဟုတ်ဆရာတော်ဘုရားကြီးကျေးဇူးကြောင့်ဒီကနေ့ကျွန်တော်တို့နော်ပရိသတ်သမုတ်ပတ်တို့ဓမ္မစကြာလက္ခဏာတုတ်တွေကျွန်တော်တို့ယဉ်နီးကြရတာလေသူ့ရဲ့တောင်ဘက်ကြောက်ဆယ်ကိုရောက်တော့ဘုသူတတိယတော့ဝေဘူးဆရာတော်ဘုရားသူတို့ကျေးဇူးတွေအကြီးကြီးပဲဝေဘူးဆရာတော်ဘုရားကြီးတို့လက်ဆင့်ကမ်းငယ်လို့လယ်ဒီဆရာတော်ဘုရားကြီးကတဆင့်လက်ဆင့်ကမ်းရင်နဲ့ကျွန်တော်တို့အခုပြောတဲ့ဥကိုအင်္ဂါတရားစခန်းတွေအများကြီးကျွန်တော်တို့နော်ကမ္မထမ်းကျောင်းတွေပေါ်ပေါက်လာတာပြောရရင်တော့ကို့မြို့ကိုကိုချစ်ရင်ဒီမြို့မှာနေခဲ့တဲ့ကျွန်တော်တို့ဟာကို့ကြောင့်ဒီမြို့မှာအရာလေးတစ်ခုထင်အောင်အလုပ်တော့လုပ်တင်ကြတယ်။ဒါကြောင့်ခေါင်းစဉ်ကချစ်သူများနေကို့မြို့မှာရှိတဲ့ကို့တငယ်ချင်းတွေကိုကိုချစ်မှချစ်သူများကိလေသာပေါ်အခြေခံပြီးသွေးသားချင်းဖလှယ်တဲ့အချစ်တစ်ခုတည်းမဟုတ်ဘူး။ကျွန်တော်ကသွေးသားချင်းဖလှယ်တဲ့အချစ်ကိုပဲအထိပ္ပယ်ပြန်ရင်တော့နည်းလွန်းတယ်ကိုမျိုးကိုရွာကိုဒေတာကိုချစ်ဖို့အတွက်ဒါနံပါတ်1ကျွန်တော်တို့ချစ်စရာတွေအများကြီးရှိတဲ့ထဲကကိုမျိုးကိုချစ်ဖို့ကျွန်တော်ပထမဦးဆုံးတိုက်တွန်းရပါတယ်ခင်ဗျာကဲဒုတိယအဖေတို့အမေတို့ရောချစ်လားဗျချစ်ပါတယ်ဟုတ်ပြီဒါပြန်ကျွန်တော်ချစ်တယ်ဆိုရင်ကျွန်တော်နည်းနည်းလေးချစ်မချစ်စကလုံးတစ်လုံးထပ်တင်ကြည့်မယ်ကိုချစ်သူရောချစ်လားဗျချစ်တာပေါ့ကိုချစ်သူရဲ့မွေးနေ့သိလားဗျကိုမိမမွေးနေ့သိလားကိုအကြောင်းမွေးနေ့သိလားကိုအမေမွေးနေ့သိလားဗျဟင်မလိန်ချင်းတော့ကိုအမေကိုအဖေရဲ့မွေးနေ့သိတဲ့သူအကြီးအတွက်များမယ်ထင်လားနဲမယ်ထင်လားနဲမယ်ကိုမိမမွေးနေ့ကိုအကြောင်းမွေးနေ့ကိုနဲ့မညာခဲ့တဲ့ငယ်ကြီးစားမွေးနေ့အခုတောင်သတိရတာကျွန်တော်သိတယ်လူတွေကအောစရာကောင်းတယ်ဗျအမေအဖေကိုချစ်တယ်နဲ့အမေအဖေမွေးနေ့တောင်မှအမေဘေးမွေးနေ့အတွက်တလလောက်ကြိုပြီးရင်ခုန်တဲ့သားသမီးဘယ်နှယောက်ရှိတော့မရှိသလားရှားပါတယ်ကိုမိမကိုယောက်ျားသုံးဖို့ကိုချစ်သူပေါ့မွေးနေ့မတိုင်ရင်တပတ်နှစ်ပတ်ကလေးကဘလို့နေတော့တိတ်တိတ်ကလေးသူ့ကို surprise ပေါ့လက်ဆောင်လေးပေးဖို့ကျွန်တော်စိတ်ကူးကြတယ်အမလေးကိုချစ်သူမွေးနေ့မှာကိုချစ်သူပါလေးကိုအဝါပေးလိုက်မယ်ဟဲ့ဆိုပြီးကျင်းဝတဲ့လူကအများစုသုံးဖို့သူ့အနမ်းလေးခံလိုက်မယ်ဆိုမျော်လင့်တဲ့မိန်းကလေးကအများစုဒီလိုပဲကိုမေမွေးနေမှာကို့အမေရဲ့ပါကိုဘယ်သူများတရွတ်တရာလေးနမ်းဘူးတော့တက်အောင်စရာကောင်းတယ်နော်အမေဖေကိုချစ်တယ်တဲ့ချစ်သူများတဲ့မှာအမေဖေလည်းပါတင်တာပေါ့အမေဖေကိုချစ်ရင်အမေဖေမွေးနေလေတော့ကျွန်တော်တို့တည်တင်တာပေါ့ဒါရန်စတာမဟုတ်ပါဘူးကို့အမေရဲ့မွေးနေ့မွေးရဲ့မွေးလာခုနှစ်အမလေးတချို့များရီစားထားတာတောင်မှလေကိုကတနင်္ဂနွေသားဆိုတောက်ကြသမီးမှယူမှာအောက်တာစိမ်ပန်းဒန်းလာကိုရှာအမေဟုတ်တယ်တော့တနင်္ဂနွေသားကစသပရိတောက်ကြသမီးကိုယူရမယ်တဲ့တနင်္ဂနွေအမျိုးသမီးကတောက်ကြသားကိုယူရမယ်တဲ့အမလေးကိုကိုစာပေးတဲ့ရီစားဘယ်နဲ့မွေးတာလဲကိုကလက်မစုံစမ်းရသေးတာဒါမျိုးကျွန်တော်တို့ကကိုအမေဖေကြအဲ့ဒီလောက်ထိကိုစိတ်မဝင်စားဘူးဒါကြောင့်မလို့အမေဖေတွေကိုကျွန်တော်တို့တကယ်မချစ်သေးဘူးနော်မနောကံနဲ့တော့ချစ်ကောင်းချစ်ပါလိမ့်မယ်ဝစီကံနဲ့ကတော့ချစ်ကောင်းချစ်ပါလိမ့်မယ်ကာယကံများချစ်တဲ့သူတော်တော်ရှားတယ်ဗျလိုရင်းပြောချင်တာပါနော်ဒီနေရာမှာပြောတော့အမေတို့အဖေတို့သတိရလို့ပါကျွန်တော်တို့ကလည်းတဖြည်းဖြည်းချင်းအရွယ်ကြီးမှဗျဒီချစ်တယ်ဆိုတာဘယ်ကိစ္စလဲလို့မေးရင်နှစ်မျိုးပြောရမယ်ဗျအမေကိုချစ်တာကြတော့တဘာဝစိတ်ဗျာသူကအမေကိုလူတိုင်းချစ်တယ်နော်တဘာဝစိတ်ကချစ်တာသူက
အဖေကျတော့တဘာဝစိတ်မဟုတ်ဘူးအဖေကျတော့ချစ်တာပညာတက်မှချစ်တာဗျအဖေကိုချစ်တတ်တာပညာနော်ပညာတက်တယ်ဆိုတာဟိုလိုဘွဲ့တွေဒီဂရီပြောတာမဟုတ်ဘူးအဖေကိုမြင်အောင်ကြည့်တတ်တာလဲပညာတခါတည်းအဖေကိုအရက်ပလင်းကွယ်တဲ့အတွက်မမြင်ဘူးဗျတခါလေမမြင်ဘူးအဖေကိုအဖေလောက်တဲ့အလောက်ကန်ကြီးကွယ်တဲ့အတွက်အဖေကိုကျွန်တော်တို့နေတိုင်းတွေ့ပြီးမမြင်ဘူးအဖေအချစ်ကိုအဖေကိုချစ်တယ်ဆိုတာတော်တော်ကိုအသိဉာဏ်ကြီးမှအဖေကိုချစ်တာ။ဥမာကျွန်တော်တို့မိဘတွေတားသမီးကိုချစ်လား။အာတဘာဝစိတ်ဗျ။တဘာဝခမားတို့အဲ့လိုချစ်တယ်လို့ခွေးလေးတွေကလည်းမွေးလာတဲ့တားလေးတွေမချစ်ဘူးလား။ကြောင်လေးတွေလည်းချစ်တာ။ဒါတဘာဝသိပ်မဆမ်းဘူး။သို့တော့ကို့အဖေအမေကိုအသက်ကြီးတဲ့အထိကာယကံမြောက်ချစ်တယ်ဆိုတာတဘာဝစိတ်မဟုတ်ဘူး။အဲ့ဒါအတက်ပညာဗျ။အဲ့ဒါသင်ယူရတယ်၊စာဖတ်ရတယ်၊လေ့ကျင့်ပေးရတယ်အတူယူရတယ်။အများကြီးပါအင်တာနက်ထဲမှာပြန်နေတဲ့ခမရဖပူရဲစာပေထဲမှာပါမှာပါနော်သူအဲ့ဒါကို့အဖေအမေကိုကို့တာသမီးကပြစ်ထားတာမြီးလေးတွေကသူ့အဖွားအဲ့လိုနေရတာလေဖပူမှာပါနော်သူ့အဖွားကိုပကံအဆုပ်နဲ့ကျွေးတာလေစာအုပ်ထဲမှာဖပူမှာပါနော်သူ့အဖွားဆိုတော့အဲ့ဒီမြီးကပြောအဖွားပေါ့အဖွားကအဲ့ဒီပကံစုံလေးနဲ့စားပြီးမျက်ရည်ကျရတာသူချွေးမနဲ့သူဒါသူပြစ်ထားတာအဲ့မှာသူ့မြီးလေးတွေကပညာပေးတာလေဘာနဲ့ပညာပေးတော့ဖေးနဲ့မေဆောင်လေးနဲ့ပညာပေးတာလေဟုတ်ပြီလားဆိုလိုချင်တာကတော့ကျွန်တော်တို့တွေကကျွန်တော်တို့အမေတို့အဖေတို့ကာယကံမြောက်ချစ်ပြမှကျွန်တော်တို့သားသမီးတွေကကျွန်တော်တို့ကြီးလိုက်ကာယကံမြောက်ချစ်တယ်မှာဒီကနေ့ထိကျွန်တော်တို့ကမိဘတွေကိုကာယကံမြောက်မချစ်တာကျွန်တော်တို့မှလည်းတာဝန်ရှိတယ်လို့ကျွန်တော်တို့ရဲ့အမေတွေကသူတို့ရဲ့အမေတွေကိုကာယကံမြောက်ချစ်မပြဘူးအရွယ်လေးတစ်ခုရောက်လာတာနဲ့ကို့အမေပိုင်ဆိုင်မှုတွေမျက်စောင်းတထိုးထိုးနဲ့မောင်နှမတွေကဖြစ်ပြီးတော့ကို့အမေကိုနှိမ့်နယ်ပေးဖို့ပြုစုဖို့တွေမေ့ပြီးဒီပိုင်ဆိုင်မှုတွေနဲ့စကားတွေလုံးလဲလိုက်ပြီးမပြုစုကြဘူးဒါတွေကိုတင်နေကြတာကျွန်တော်မှတ်မိလို့ဗျစာလေးတစ်ပုဒ်မှာဖတ်ရတယ်ဂျာမနီနိုင်ငံမှာလမ်းကူးတဲ့နေရာမှာစာလေးတစ်ခုရေးထားတယ်တဲ့ကလေးများကတင်တို့၏အပြုအမူကိုတင်ယူနေကြပါသည်ရေးထားစာလေးအဲ့ဒါပဲဗျကလေးများကတင်တို့၏အပြုအမူကိုတည်ယူနေကြပါသည်တဲ့အဲ့တော့ဆိုလိုချင်တာလမ်းပြကူရင်မြင်ကြအခုပေါ့ဗျာစဉ်းစားကြည့်လမ်းမှာအခုကျွန်တော်လမ်းမမှာကျွန်တော်လူကြီးတွေကွန်ထွေးလာလူကြီးတွေလေပြစ်ကနေထွေးတယ်အဲ့ဒါဘယ်သူကမြင်တော့ဒီကောင်လေးကြီးလဲစိတ်ချလမ်းမေးထွေးအောင်ပါပဲကျွန်တော်တို့ဆိုလိုချင်တာမိဘတွေကကျွန်တော်တို့ရဲ့အမေကသူ့ရဲ့အမေကျွန်တော်အဖွားကိုသူကိုယ်တိုင်ပြုစုတာကျွန်တော်မြင်ခွင့်ရနေတယ်ကျွန်တော်ဒါကြောင့်ကျွန်တော်အမေကိုပြုစုခြင်းစိတ်ကာယကံမြတ်ပေါ်ပေါက်လာတယ်ကံကောင်းထောင်းမှဆိုတာတမျိုးထဲမှာအတူနေခွင့်ရတယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့ကအချစ်ဆိုတာတစ်ခါတည်းရန်သင်ပေးရတယ်အခုကျွန်တော်တို့ကဒါအိမ်ပြန်ရောက်ရင်ကို့အမေအဖေမွေးနေလေတော့မေးပါဗျာမှတ်ထားပါတော့အဲ့ဒီနေ့မှာမတိုင်ခင်မှာအမေအတွက်လက်ဆောင်လေးပေးတင်တာပေါ့နော်ကျွန်တော်တို့ဒါလေးတော့ကျွန်တော်တိုက်တွန်းခြင်းပါတယ်သို့တော့ပြောင်းပြန်ပြန်ပြောရမှာအမေအဖေမွေးနေတော့မသိဒီမှာအဖေဆုံးတဲ့လူတွေရှိလားဗျာမကျွန်တော်တို့ကျွန်တော်အဖေဆုံးတဲ့ဆုံးသွားပြီကျွန်တော်အဖေဆုံးတဲ့နေ့ကျွန်တော်မှတ်မိတယ်ဗျ17လပိုင်း10နှစ်17ခုနှစ်မှာဆုံးတာအားကြောင့်မှတ်မိတယ်ဗျကျွန်တော်ဘာကြောင့်လဲဆိုတော့တေသွားတော့မှချစ်ရကောင်းမှန်းတိတော့မွေးနေ့ကျတော့မမေးလိုက်ရလို့မှတ်မိတာတေတာကြမေးစရာမလို့သူ့ဘာသူမှတ်မိတော့နှစ်ပတ်လဲတွေလို့အမလေးနော်နှစ်တိုင်းနှစ်ပတ်လဲလို့အဲ့ကြောင့်မှတော့အဖေကမသိတော့ဘူးတစိမ့်နေရလာစသွားတာအမှန်တော့အဖေမွေးနေ့မှာအဖေကြွရတာပုံမြတ်တာပေါ့ဗျဒီနေ့အဖေနှစ်ပတ်လဲဟေးဆိုကုန်တယ်5သိန်း6သိန်းတစိမ့်နေနဲ့ကိုယ်နဲ့မသိတဲ့လူတွေလာအုပ်သွားနေပြီးရောကျွန်တော်တို့ကအမအဲ့ဒါအဖေပုံကျွေးလိုက်ရင်ဘယ်လောက်များကောင်းမလဲဒါကြောင့်အဖေအမေလက်ရှိငုတ်တုံများရှိရင်အဖေတို့အမေတို့ရဲ့မွေးနေ့လေးကိုစောက်တဲ့ကူထတာမမားပါဘူးသူများသာပြောတာဗျကျွန်တော်ရည်စရာပြောရအောင်မယ်ကျွန်တော်မှတ်ပုံတင်ရခုမှတ်ပုံတင်ရှိတယ်မှတ်ပုံတင်မပြောက်ပါဘူးကျွန်တော်သို့တော့ကျွန်တော်ကလေရင်ရုံးမှာလေမော်တက်ခန်ဒီ immigration စစ်တာပေါ့နော်အဲ့ဒီမှတ်ပုံတင်ထဲမှာသဘင်တော်တော်ကောင်းတယ်ဗျကျွန်တော်ကကိုယ်စပင်းရမရှိဘူးနှစ်ဖူးကပြောင်းနေပြီ immigration အမျိုးသမီးကမှတ်ပုံနဲ့ကြည့်လိုက်လူကြည့်လိုက်တန်တရားနဲ့သူကခုတစ်ခေါက်အဲ့ဒါကျွန်တော်ပုံအစ်စ်ပါဗျာလို့သူတချို့ကလည်းပါးစပ်ကမဖြစ်နိုင်ဘူးလို့ပြောတာတယောက်နှစ်ယောက်ပေါ့တချို့ကလည်းပြေးလိုက်တာပါပဲကျွန်တော်ဒါနဲ့ကျွန်တော်မှတ်ပုံတင်ကိုကျွန်တော်အစ်စ်လို့ဖို့ယုံသွားတာကုညီပါတဲ့လဝကရောအကုန်လုံးခစ်တော့ပြောင်းသွားပါပြီအဲ့ဒီမှာထူးဆန်းတာကဆရာတဲ့ဆရာအဖေရဲ့အမေနာမည်ပြောပါတယ်ကျွန်တော်မသိဘူးဗျာကျွန်တော်အဖွားနာမည်ကိုကျွန်တော်အမေဘက်ကအဖေနဲ့အမေသာသိတာအဖေဘက်ကအမေနဲ့အဖေကြာကျွန်တော်
ခတ်တာအဖေကလည်းစုံသွားပြီဗျစုံသွားပြီအဲ့ဒါနဲ့အမေမေးကြည့်တော့လေအမေကငါလည်းရစ်တစ်တစ်ပဲအမေကလုံလွန်းတာဗျအမေကသူ့ရောက်မှတော်တော်ချစ်ပုံရတယ်ဒါနဲ့ကျွန်တော်မတ်ပုံတင်ပေါ့နော်ကျွန်တော်မတ်ပုံတင်ထက်မယ်ဆိုတော့နောက်ကျောင်းရာဆိုလဲပို့တယ်အဖေမေမတ်ပုံတင်အဖေမေမတ်ပုံတင်လဲကျွန်တော်မသိဘူးဗျဒါနဲ့ကျွန်တော်စောက်တယ်လေကျွန်တော်လိုက်ရှာလာပေါ့နော်စောက်အောင်းနေတယ်လိုက်ရှာတော့ဘာတွေ့တယ်မတ်တုံးဟိုတော့ကကြိုက်ထားခဲ့ဘူးတဲ့ငယ်ဤစားရဲ့မတ်ပုံတင်နံပါတ်တွေမလေးခုလောက်ရှိတယ်ဗျကျွန်တော် PS လို့ပါလို့ဖြစ်ရင်သူ့အတွက်ရှောက်လာတင်တခါလေးပြီအောင်လို့အမေသူ့အဖေမေရဲ့မတ်ပုံနံပါတ်တွေပါတယ်ရှာရှာပါပါကျွန်တော်အမေဖေမတ်ပုံတင်မပါဘူးဗျာဟာကျွန်တော်ရီးမိတယ်ငါလူပေါ်လူစောလှုပ်ပြောနေတာငါအဖေရဲ့မွေးနေမပြောနဲ့မတ်ပုံတင်တောင်းမသိတာကျွန်တော်ဆိုလိုချင်တာကျွန်တော်တို့အဖေတွေမိတွေကျွန်တော်တို့တကယ်မချစ်ကြဘူးမိဘကိုဂုံပြူတဲ့တချင်းတွေမိဘကိုဂုံပြူတဲ့ကြပြားတွေအများကြီးရှိပါတယ်စကလုံးနေနဲ့သိမ့်နားထောင်ကောင်းတာပဲကျွန်တော်တို့ကိုယ်တိုင်တကယ်ချစ်ဖို့လိုတယ်မိဘကိုတောင်မချစ်တဲ့သားသမီးကမိဘဆိုတာအရင်ခောက်ခောက်ကြည့်နော်သူအရင်ခောက်ခောက်တောင်မချစ်တာဒဇိန်းတွေကိုချစ်ဖို့ဆိုတာမလွယ်ဘူးအပေါ်ရမဲဖြစ်လိမ့်မယ်မိဘတော်မချစ်တဲ့သူကတစိမ့်မချစ်ဘူးဆိုရင်ကိုယ်ရွာကိုမျိုးကိုတိုင်းပြည်ချစ်ဖို့ဆိုတာပိုပြီးဆိုတာပေါ့နောက်တစ်ဆင့်ထပ်ပြောပါရစေကျွန်တော်အမင်းလေးတော်ကတခါပြောဦးတယ်အဲ့စကလုံးထပ်ပြောဦးတယ်ဗျကဲကိုအမေကိုချစ်တယ်ကိုအမေကိုလှုပ်ကြွေးပြီးဆိုပါစို့ကိုအမေတယောက်ကောင်းစားရေးလှုပ်ရင်းနဲ့အတ္တသမားကြီးလည်းဖြစ်သွားနိုင်တာပဲငါအမေကောင်းစားဖို့လိုတယ်ဟဲ့သူများအမေတွေမလိုဘူးငါအမေပဲအရေးကြီးတယ်တရားဆရာတို့အမေငါအမေမလိုဘူးဟဲ့ဆိုတဲ့စိတ်လဲမှားတယ်ပါကြောင့်လဲဆိုတော့ကျွန်တော်ဗုဒ္ဓဘာသာမြန်မာပြည်ပြည်စဉ်းစားရရင်တန်တရာအဆက်ဆက်မှာတယောက်တယောက်ဆွေမျိုးမတော်ဘူးတဲ့သူဆိုတာဒါပြင်ဒီပရိသတ်ထဲမှာလဲကျွန်တော်အမေတွေကျွန်တော်အဖေတွေတန်တရာထဲမှာပါကော it may be ဗျသေတော့မသေးကြဘူးဖြစ်ဖို့တော့များတယ်ဗျဒါကြောင့်ကျွန်တော်တို့တွေးကြတာကိုကျွန်တော်စိတ်ထဲမှာဒီမှာရှိတဲ့ပရိသတ်ဟာကျွန်တော်အမေတွေကျွန်တော်အဖေတွေဖြစ်ခဲ့နိုင်တယ်လို့ယုံကြည်တဲ့စိတ်လေးတွင်းလာရုံနဲ့ကျွန်တော်စိတ်ကဗာဒတ်ပေါ်သွားတော့မြစ်တာတက်ကလေးပေါ်သွားတော့ကျွန်တော်ပြောရင်ကျွန်တော်တိခံမယ်ကျွန်တော်ကူညီမယ်အပြာလန်းတာအဲ့ဒီလိုစိတ်လေးမွေးလိုက်ရင်လောကကြီးငြိမ်းချမ်းတိုးတက်သွားပြီပေါ့ဒါကြောင့်မလို့ကို့အမေကိုချစ်တယ်လို့တန်တရာဆက်ဆက်ကတော်ဆက်ခဲ့ဘူးတဲ့ဂျေဇူးရှင်တွေမိအောင်ဖာအောင်တွေကိုချစ်တယ်ဆိုတဲ့စိတ်မွေးလိုက်တာနဲ့လောကအကျိုးဆောင်ရွက်ခြင်းနဲ့စိတ်တွေသူ့ဘာသူပေါ်ပေါက်လာနိုင်တာကြောင့်အဲ့ဒီလိုချစ်တဲ့စိတ်လေလိုအပ်ကြောင်းချစ်သူများနေခေါင်းစဉ်မှာကျွန်တော်ထပ်မှန်ပြီးပြောကြပါတယ်ကဲနောက်တစ်ခုမေးရအောင်မေသာသမီတွေချစ်လာဗျဒါမေးစရာရှိတယ်သာသမီကိုချစ်တယ်ဆိုတာဒီနေရာမေးပါစီဗျသာသမီကိုချစ်တဲ့အချစ်ကလေးကိုဘယ်လိုအဓိပ္ပာယ်ဖွင့်ရင်ကောင်းမလဲသာသမီကိုချစ်တယ်ဆိုတာချစ်တယ်ဆိုတာဘာလဲဗျမကို့အကြချစ်တာတစ်မျိုးဗျကို့အဖေမေချစ်တာတစ်မျိုးကို့တိုင်းမီကို့လူမျိုးချစ်တာတစ်မျိုးအလောက်ကိုင်းတဲ့စီကံကိုချစ်တာတစ်မျိုးဗျစိတ်ကကို့သာသမီကိုချစ်တယ်ဆိုတာဘာလဲဗျအမြဲတမ်းချီးပိုးထားတာလားနန်းရှုံနေတာလားညဖဲ့ထားလားဘယ်ဟာလဲဗျတွေးစရာတော်တော်ကောင်းတယ်ကိုသားသမီးကိုချစ်တယ်ဆိုတာငငယ်တော့ကတော့ထွေးပွေ့ယူရတာတချင်းလေးနဲ့ချော့သိတာမှန်ပေမဲ့ကိုသားသမီးကိုချစ်တဲ့မိဘကကိုကိုတိုင်းလဲသားသမီးရဲ့စံပြပုံကိုအဖြစ်ဖြစ်အောင်နေပေးရတယ်ဒါမှသားသမီးကိုတကယ်ချစ်တာသားသမီးကြစာဖတ်ကြဆိုအမေကတော့ကိုရီးယားကကြည်နေတယ်ဟဲ့ကောင်တွေမင်းတို့ကောင်တွေစာကြိုးစားကြမင်းတို့အတွက်ကပတ်စံတွေကုန်ထားတာ10တန်းကြလို့မဖြစ်ဘူးအနည်းဆုံး 45D နော်အဖေကတော့ဘောလုံးပွဲလောင်းနေဗျာဒါအချစ်မဟုတ်ဘူးသားသမီးကိုချစ်တယ်ဆိုတဲ့မိဘကတာမန်အကျမ်းစာဖြစ်တဲ့ထွေးပွေယူရဓာရီကလူတိုင်းလောက်တတ်တဲ့အလို့အကျမ်းစာတကယ်သားသမီးကိုချစ်တဲ့မိဘသူတို့ကိုယ်တိုင်သာသမီရဲ့စံပြအဖြစ်နေထိုင်ပြကြရတယ်။ဥပမာကျွန်တော်တို့ဖခင်နေအရက်တောက်တယ်ဆိုပါစို့။အရက်တောက်ချင်းကိုမပိတ်ပင်မတားဆီးပါဘူး။မကောင်းမှုကောင်းတယ်ဒါတွေပြောချင်တာမဟုတ်ပါဘူး။စီကံတကြစနစ်တကြသာသမီအထင်အမြင်သိအောင်မဟုတ်ဖဲသာသမီရှေ့မှာတောင်းတတ်တရရဲ့ဂုံရှိရှိတောက်ရင်တော့တစ်မျိုးပေါ့။ကိုကိုတိုင်အကျင့်တီလာကောင်းအောင်နေပြတာသာသမီကိုချစ်တာ။နှစ်သာသမီကိုချစ်ရင်သာသမီကိုချစ်တာကိုမိဘတွေကဘာနဲ့သက်သေပြလဲဆိုတော့ကိုသာသမီရဲ့ပညာရေးကိုဂယုစိုက်တယ်
နဲ့ကိုသားသမီးရဲ့ကျမ်းမာရေးကိုဂယုစိုက်တယ်ဒါဟာချစ်တာသားသမီးပညာရေးကောင်းအောင်ကျွန်တော်တို့တွေအကုန်ကြတွေခံပြီးကျောင်းနေကျူရှင်နေထားကြတယ်အဲ့ဒါရောတကယ်ချစ်တာဟုတ်ရဲ့လားတွေးစရာရှိတယ်ဆရာမောင်ထင်ရေးတဲ့အထဲမှာပါတယ်ဗျကျွန်တော်ဖတ်ဖူးတဲ့စာအုပ်ထဲမှာကွာတဲ့စဉ်းစားစမ်းပါတဲ့မိဘတိုင်းမိဘတိုင်းကကိုသားသမီးဆရာဝန်ကြီးဖြစ်စေချင်တာကွာတဲ့ကြိုင်တိုင်းပြည်မှာတခြားမလို့တခြားစစ်တိုင်းမဲ့လူကာကွယ်မဲ့လူစာရေးဆရာအမှုပညာသမားတွေမရှိဘူးဖြစ်သွားပြီးတော့တိုင်းပြည်ပြတ်သွားမှာပေါ့တဲ့မိဘတွေအယူလွဲတယ်တဲ့ဆရာမောင်ထင်ရေးတဲ့စာအုပ်ထဲမှာပါတယ်ကျွန်တော်ကိုယ်တိုင်ဆရာဖြစ်တော့သားသမီးကိုမချစ်တတ်တဲ့မိဘအများစုသွားပြီးတွေ့ရတယ်ဥပမာကျွန်တော်တိုင်းပြည်မှာဆိုရင်ပညာရေးကိုအလွန်ဝေဖန်ကြတယ်ဗျအနည်းစားဆုံးဘသူ့ကိုပုံချလိုက်တော့ပညာရေးစနစ်ဓမ္မမဟုတ်တတိကျပုံချရင်ကျောင်းမှာရှိတဲ့เจ้าอ่ะเสียเสียมาอสูอ่ะเจ้าอ่ะเสียเสียมาฤเนี่ยเจ้าจี้ฤปုံชะไล่ดิอมันต้ายပြောရင်ကျွန်တော်တိုင်းပြည်ရဲ့ပညာရေးကျွန်တော်ကိုယ်เนี่ยပညာရေးတဲ့မှာကျင်လဲစနေရလို့ကျွန်တော်သိတာကျွန်တော်တိုင်းပြည်ရဲ့တင်ရိုးတွေအစင်အတန်းမနိုင်ဘူးဗျမြင့်တယ်ဗျတအစင်တန်းမနိုင်ဘူးပညာရေး level မီတယ်ဗျမ GC O level မီတယ်ကျွန်တော်တို့ဘာသာရတိုင်းမေကွန်အစင်မီတယ်တကယ်တမ်းပညာရေးကိုနောက်ကိုဆွဲပြီးတော့နှဲ့အောင်လှုပ်တဲ့သူကဘယ်သူလဲပြောရင်မိဘတွေဗျဒီမှာမိဘတွေပါပါလိမ့်မယ်ကျွန်တော်ပြောတဲ့စကားကိုသဘောတူချင်မှတူပါကျွန်တော်ကိုယ်တိုင်မိဘတွေနဲ့တွေ့နေတော့မိဘတွေကသားသမီးတွေကိုလူတစ်ယောက်လိုတန်ဖိုးမထားကြဘူးအိမ်မှာရှိတဲ့ရေခဲတက်တာလိုဖလက် TV လိုနော်တယ်လီဖုန်းတစ်လုံးလောက်ပဲမိဘသားသမီးကို entertainment လိုပဲသဘောထားတာကြွားကျင်တာတခုပဲကျမသားလေးဘယ်လိုကျမသမီးလေးဘယ်လိုဒါပဲကြွားတာတကယ်တတ်လားဆိုတော့မတတ်ဘူးဗျဥပမာပြောကြည့်အောင်ကျွန်တော်တက္ကသိုလ်ကျောင်းကကျောင်းပြီးခဲ့ပါတယ်အဲ့လိုပြောရင်ပရိသတ်တွေကရည်တယ်ဗျတက္ကသိုလ်ကျောင်းကပြီးတော့ကျွန်တော်ဘာစာမှမတတ်ခဲ့ပါဘူးလို့ပြောတော့လူတွေကလက်ခုပ်တီးကြတယ်တချို့ကလည်းရည်တယ်ဟာတက္ကသိုလ်နှိမ်ချပြောတဲ့ထင်ပြီးလက်ခုပ်တီးတာအမှန်တော့ကျွန်တော်ကအဲ့လိုပြောကျင်တာမဟုတ်ဘူးကဘာပေါ်မှာရှိတဲ့ဘဲတက္ကသိုလ်ကျောင်းမဆိုလူတွေကိုပညာဓာတ်ကြီးဖြစ်အောင်သင်မပေးနိုင်ဘူးဗျနောက်တစ်ခုဘွဲယူတာနော်ဘွဲယူတာအလုံးရှာတာမဟုတ်ဘူးကျမတို့ဘွဲရပါပြီအလုံးမရှိပါဘူးဆိုအပြစ်တင်ကြပြန်တယ်ဗျမဆိုင်ဘူးဘွဲဟာတတ်တတ်အလုံးဟာတတ်တတ်အလုံးတွေပေါ်မှာပေါ်ကျွန်တော်တို့ကြီးများနေလို့ပါဗျာလှုပ်ဆရာအလုံးမြမပြည်တော့ပေါ်တဲ့အတိုင်းပြည်မရှိဘူးအလုံးတွေတပုံကြီးတို့တော့ကျွန်တော်တို့ရှိမှာအလုတ်ကိုရွေးရတဲ့အကြောင်းရင်းကလောက်ခလာစာနှိမ့်ချပေးလို့နာတခုတော့ကျွန်တော်တိုင်းပြည်ကပြင်ရမှာတခုပဲကျွန်တော်တိုင်းပြည်ရဲ့ကုံစင်းနှုံကြီးလားမကြီးဘူးဗျနိုင်ငံခြားသွားလေတိလေကျွန်တော်တိုင်းပြည်ကကုံစင်းနှုံတက်တောင်မှတက်တာသေးတယ်ကျွန်တော်ကြွားပြောတာမဟုတ်ဘူးကျွန်တော်မလေးရှားတို့စင်ကာပူတို့တော့ကျွန်တော်ပြင်ချားအိမ်ကြီးကျွန်တော်တိုက်ပုံ၃တယ်လောက်ကျွန်တော်လဲအောင်ကျွန်တော်ယူသွားတာဗျကျွန်တော်ဒီတိုက်ပုံကိုတွေ့တော့နိုင်ငံခြားသားတွေကမင်းအင်ကြီးတဲ့မင်းအသားလေးကောင်းတယ်တဲ့ကျွန်တော်ဒါကိုကောင်းတယ်မထင်ဘူးဗျမင်းငါ့ကိုတဲ့မင်းရောင်းတယ်မရောင်းဘူးလို့လဲမလားလို့လဲပဲလေးတဲ့မင်းဘာလို့ကျင်လဲပြောရတယ် तू ကသူ့မှာရှိတဲ့ပစ္စည်းတဲ့မင်းစက်ရယူတယ်မင်းကင်မရာငါပေးလို့ငါအင်ကြီးမင်းယူဟာတကယ်လားတဲ့ तू လဲမလို့ဗျကျွန်တော်ဟာတန်ဖိုးရှိတယ်ဗျကျွန်တော်ဒါကိုတန်ဖိုးလို့မသိတာဒီလိုပဲဗျကျွန်တော်တိုင်းပြည်မှာအလုတ်အကင်အခွင့်လန်းနေတအားပေါ်တယ်ကုံစင်းတော့မကြည့်ဘူးဝင်ငွေနဲပါတဲ့ပြဿနာဗျအမဆရာမတယောက်လာစား4000ကျပ်တနေ့မှာ1500လောက်ပဲရတာအဒါ1500ပတ်စံမှမဟုတ်တော့တာဒီသူတို့ကိုကျွန်တော်အပြစ်ကြီးကစွတ်တင်လို့လည်းမရဘူးပြောချင်တာပညာရေးသားသမီးကိုချစ်ရင်ဒီနေရာမှာပြောစရာအတွေးတစ်ခုကျွန်တော်ပြောကြည့်ပါမယ်ကလေးတွေပါစိတ်ကူးတွေရှိတယ်ဗျကျွန်တော်အိမ်မှာသင်တန်းရှိတယ်ကလေးရဲ့စာသင်တန်းသင်တယ်ကျွန်တော်သင်တန်းကမိဘတွေသဘောမကျဘူးဗျမိဘတွေကသူသားသမီးစာပဲသင်စေချင်တာကျွန်တော်စလုံးနေတင်တာကိုကျွန်တော်စာတင်တယ်လို့မထင်ဘူးစာဆိုတာ repetition လောက်ရတာမဟုတ်ဘူးစာဆိုတာတဘာဝကြကြပြောပြီးတစ်လုံးနဲ့အသေးသေးရအောင်ပြောတာမှစာတင်တာအချိန်ချင်းပြောပြီးခေါင်းနဲ့ထတာစာတင်တာမဟုတ်ဘူးကျွန်တော်အတန်းနဲ့မှဆိုတော့ဒီနေ့တော့ကွာငါပြင်းတယ်ကွာငါစာမတင်ခြင်းမှုဟေးဟေးနန္ဒာကလေးတွေကကိုယ့်ရဲ့စိုးသေးတယ်မတင်ခြင်းတာသူကဒီတော့ဟေးကနေအတန်ထွက်တာပေါ့ကဲဒီကနေ့ငါတို့အဖွဲ၃ဘွဲ့ခွဲမယ်ဟေးအဖွဲ၃ဘွဲ့ပုံပြောတာကစားမယ်ကဲပုံပြောအဖွဲသုံးဘွဲ့ကဲ9ယောက်တက်အဖွဲ A 9ယောက်တက်9ယောက်ကတက်ပြီပထမလူပုံပြော तू ပုံပြောတာဗျ
နမလနဲ့ရောရက်မင်းဆက်ပြောနောက်တစ်ယောက်ကိုဆက်ပြောခိုင်းတာဟိုပြောတဲ့ပုံမြင်ကို तू ကအတိတ်ပဲရှိအောင်ချိန်ရတာဗျနောက်တစ်ယောက်ကိုထတ်ချိန်ငါးယောက်ကိုအပြာလန်းချိန်ခိုင်းတာမိနစ်20သူတို့ငါးယောက်ချိန်တာတယောက်တယောက်ညံဘာလို့ရပြီတော့ကွန်မြူရပြီတိုင်းမင်းချိန်လဲအညံကွန်တာလေလူကအဲ့ဒီလိုညံကွန်မြူမှာအတွေးတာမှာလေကျွန်တော်လက်ကျင်ပေးတဲ့ကလေးတွေကိုအဲ့တော့မိဘတွေကကြည့်ပြီးကလေးတွေစာလဲမသိဘူးတဲ့အမှန်ဒါကမှတကယ်လောကကြီးမှာအသုံးဝင်တာကျွန်တော်ပြဿနာဖြေရှင်းတယ်လို့ပြောပြဿနာကိုပုံသင်နည်းနဲ့ဖြေရှင်းလို့မရဘူးဗျဟိုခွေးကိုဟိုတက်နဲ့လော်ပြီးဒီခွေးကိုဒီတက်နဲ့တက်မရှိရင်လဲလက်နဲ့ပဲလော်လော်ပစို့ပဲရွက်လုလို့ခီးရအောင်တော့ဆက်ရတာဟုတ်ဗျဒါကိုသင်ပေးတာမိဘတွေကမသိဘူးကဲထားပါတော့ကျွန်တော်စင်ကာပူကိုရောက်တော့ဒီနေရာမှာပညာရေးအကြောင်းပြောလို့အခုကျွန်တော်စာဖတ်တဲ့အကြောင်းပေါ့နော်ကျွန်တော်ဆိုင်းဟိုမှာပြီးခဲ့တဲ့အပတ်ကပြောတယ်မှာနည်းနည်းလေးပါတယ်ဗျကဲဒီကနေ့သတင်းစာဖတ်ခဲ့တယ်လို့လက်ညှိုးထောင်စမ်းပါမလိန်ကြီးတယောက်မှလည်းမထောင်ဘူးနှစ်မျိုးပြောရမှာဖတ်ချစ်စပွဲမရှိလို့မဖတ်တာလည်းဖြစ်နိုင်တယ်တစ်နော်ဒါတော့အတည့်ပြောကြည့်တာနှစ်သတင်းစာဖတ်တဲ့အလေးထားမရှိလို့လည်းမဖတ်တာလည်းဖြစ်နိုင်တယ်ဖတ်ချင်းစပွဲမရှိခဲ့တဲ့ကာလအချိန်မသေးသေးတော့ကျွန်တော်လည်းမပြင်နိုင်သေးဘူးနော်ဒါသတင်းစာကိုနောက်ကစလမ်းဖတ်တာမျိုးသတင်းစာမဖတ်တာမျိုးဟာမဖတ်ခဲ့တဲ့အကျင့်အရှင်အဲ့အကျင့်ပြင်တော့သတင်းစာဖတ်သင့်ပြီအခုဆိုရင်သတင်းစာထဲမှာကျွန်တော်တို့အတွက်ခုခံပြောဆိုနေတာတွေကျွန်တော်တို့သိတင်တာတွေအများကြီးပါတယ်ကဲဒရင်းသာဖတ်တယ်လူမရှိသလောက်ပဲဒါပေမဲ့လည်းမြင့်ပြောင်းမယ်ဒီကနေ့ဒါအခုဒါအဲနှစ်နာရီရှိပြီပေါ့နော်ဝတ်တူတဝက်လောက်တော့မစားတော့ကဲစာမျက်နှာ20လောက်ဖတ်ခဲ့တယ်လူလည်းညှို့ထောင်စမ်းပါတယောက်နှစ်ယောက်တော့ရှိကောင်းရှိမယ်စာမျက်နှာ20လောက်တော့မဖတ်ကြဘူးနော်ဒါပြင်ပြစာတိုတိုလေးတပုတ်လောက်ဖတ်ဖြစ်ခဲ့တဲ့လူရှိကောင်းရှိမယ်နည်းသေးတယ်ကဲထားတော့ဒီကနေ့ညအိယာဝင်ပြီစာဘနပုတ်စာတပုတ်သုံးပုတ်နှစ်ပုတ်လောက်ဖတ်ပြီအိယာဝင်တဲ့လူဘယ်နှယောက်လောက်ရှိတုန်းတော်ရှိတော့ရှိမယ်နဲတော့နဲသေးတာမြုပ်ပြမလို့တော်တယ်ဆိုပူဆိုးတယ်ဗျကျွန်တော်တော်ရတယ်စာပြဟောပြပေးသွားတိုင်းစာမဖတ်တဲ့လူကအများစုကျွန်တော်ပြီးခဲ့တဲ့နှစ်ရက်ကကျွန်တော်မြင့်မှုမှာဓမ္မပေဒီဆရာတော်ဖေရတောင်စုံဆရာတော်ဖေရဖိတ်လို့သွားတာရှိတော့ရှိရတယ်ဗျတော်တော်ရှိရတာဘာလဲဆိုအဲ့ဒီရွာကိုဖုံးဖုံးပြတော့အထင်ကြီးကြည့်ပြီးစာပြဟောပြပဲလောက်ခိုင်းတာသူတို့အားလုံးကကိုယ်ဒီလိုကြီးကြည့်ပြီးတော့သတင်းစာထောင်ပြတာလေသတင်းစာကြည့်ပြီးတော့တိုင်းပြီးပြောင်းလဲတာမှ तू မသိပုံမပေါ်ဘူးသူတို့မေးတဲ့လူတွေကဟိုခေတုန်းကလူနာမည်တွေမေးနေတာသူကမရှိတော့ဘူးလားတဲ့ဩသူတို့ဘယ်လိုပြောရမှန်းလဲကျွန်တော်တို့မသိဘူးအဲသူတို့သတင်းစာဖတ်ကြပါလို့ပြီးတော့တောသူတောင်သားများယူလာမတ်တရပြောတာသတင်းစာဖတ်ရအောင်ရတယ်ဘယ်မှာလဲသတင်းစာပို့တဲ့လူတွေအတူပြောတော့လေဟုတ်တော့ဟုတ်တယ်ဗျသတင်းစာရောက်လာအောင်လမ်းပန်းဆက်သွယ်ရေးကမကောင်းဘူးလုံးလေလိုက်နေပါလမ်းမကောင်းတော့ကုန်းစီစည်းစည်းမှုနေသလိုသတင်းစာလည်းမရောက်တော့ဘူးအော်ဟုတ်တာပဲတွေ့ကြည့်ဗျသတင်းစာကိုမမြင်ဘူးတဲ့လူတွေရှိတယ်ဒီခေတ်မှာအဝေးမဟုတ်ဘူးတော့ဒီကျွန်တော်ဒီဝန်းကျင်နေကဲထားပါတော့စင်ကာပူနိုင်ငံမှာကျွန်တော်ရဲ့တငယ်ချင်းကစင်ကာပူနိုင်ငံမှာစင်ကာပူနိုင်ငံသားဖြစ်ပြီးတော့သားသမီးတွေကစင်ကာပူမှာကျောင်းတက်တာအဲ့ဒီမှာမပြောခဲ့တဲ့အကြောင်းလေးခုနဟာလေးကစင်ကာပူမှာကျင့်သုံးတာစင်ကာပူမှာမဲနိုင်ရတာတဲ့အဲ့ဒါမဲနိုင်ထားတာအဲ့ဒီစကားပြောရမယ့်ကလေးလေးကိုဒီနေ့ပေါ်သူတို့ဖွံ့ဖြိုးရေးခြင်းပေါ့နော်ဖွံ့ဖြိုးရေးခြင်းဆိုပြီးအဖွံ့ဖြိုးခြင်းဆိုကလေးတွေကတအားပြောတာတဲ့သူကမဲနိုင်ရတာမဲနိုင်ပြီးရင်သူကမဲနိုင်တဲ့ခါမှာတယောက်မဲပါကြလဲမပြောရဘူးသူတို့ကသူကမဲမှာအခက်အမျိုးမျိုးရေသူကတယောက်လို့တနည်းသုံးလေးလဲပါတယ်အင်္ဂလိပ်တင်းတုံးလေးလဲပါတယ်အမ ABCD ပါမယ်တယောက်လိုအခေလေးပါမယ် तू ကကိုကလေးကိုကင်ထားရတာအဲ့ဆရာမတယောက်တယောက်ကိုထွက်ပြီးတချင်းဆိုခိုင်းတာလေတချင်းဆိုရတာ तू ဆိုတဲ့တချင်းကအင်္ဂလိပ်တချင်းလည်းဖြစ်မယ်ပြီးလဲပြီးတော့ဆရာမဘေကနန်းထားဆိုအဲ့ဒီကလေးလေးကအဲ့ဒီတချင်းကိုဆက်ပြီးဆိုရတာ तू ကဆက်ပြီးဆိုနိုင်အမှတ်ပို့ပြီးရတယ် तू ကအမှတ်ပို့ရကလေးတွေအနုပညာစိတ်ဝင်စားအောင်လှုပ်ထားတာဗျဘယ်ကျွန်တော်ရှိအတန်းနဲ့တချင်းဆိုခွင့်ဝေးလို့တရကြတော့ကဗျာထဆိုခိုင်းတာအဲ့ဒီကောင်ကဗျာတပုတ်ဆိုတယ်အင်္ဂလိပ်ကဗျာပြီးရလိုက်နောက်တစ်ပိုက်ကိုနောက်တစ်ယောက်ထဆိုဘသူဆိုနိုင်တယ်ဆိုမဲ့လို့မရှိရင်ထဆိုနိုင်အမှတ်ပေးရသူတို့ကဒီလိုပဲပုံပြောရတာသူတို့ကလေးတွေ
တယောက်ပုံပြီးတော့အောက်ကနားထောင်နေရက်ဘသူထသူ့ပုံဆက်ပြောကလေးလေးယောက်တော့လည်းပြောပုံမြင်အလှအလေးတစ်ပုတ်ဖြစ်လာတယ်အဲ့ဒါကိုနင်တို့နောက်နေ့ကျပြန်ရေးခဲ့ကြဟေးဆိုကလေးအင်္ဂလိပ်လိုရေးတာတိတ်ကောင်းတာဗျာတော်တော်ကောင်းတာကျွန်တော်တို့အဲ့ဒီသူတို့နိုင်ငံမှာကလေးတွေကိုစာရေးဆရာတွေဖြစ်အောင်စာရေးကျင်စိတ်ရှိအောင်ပညာကိုချစ်အောင်အချင်းချင်းပူပေါင်းဆောင်ရွက်တအောင်အကုန်လုံးအချင်းတို့အတွင်းမှာလေ့ကျင့်ပေးတယ်ကျွန်တော်တို့ရှိမှအဲ့ဒီလိုသင်ရင်မိဘတွေကစာသင်တယ်လို့ဒီဆရာတော့ညာစားတယ်လို့မြင်တာစာအုပ်ဘုန်းကြီးများတီလာပေးတယ်လို့တစ်ခေါက်ဖတ်ကလေးသုံးခေါက်ဖတ်ရင်စာသင်တယ်ထင်တာကျွန်တော်တို့ရှိရအလွဲကျွန်တော်တိုင်းပြည်ရဲ့ပညာရေးတိုးတက်ခြင်းပြင်ရမှာမိဘတွေဗျဒီနေရာမှာကျွန်တော်ပြီးခဲ့တဲ့အပတ်တုန်းကပြတင်းနဲ့အလင်းဆိုတဲ့အထဲမှာကျွန်တော်ပြောတဲ့အထဲမှာပါတယ်ဗျစိတ်ကူးစိတ်တန်းကိုလည်းချစ်တတ်ပါစိတ်ကူးစိတ်တန်းကိုလည်းချစ်ဖို့လိုတဲ့ချစ်သူများနေမှာကဲရိုးလေးတွေ့ကြည့်အောင်ကျွန်တော်တွေ့တဲ့အထွေကရိုးလေးဗျဟိုတိတ်ထထလွန်ခဲ့နှစ်ပေါင်း2500 2600ဝန်းကျင်ကအဲ့ဒီကလေးလေးကသူ့အဖေနဲ့အတူလားစိတ်ကူးစိတ်တန်းသူ့မိရွေးနဲ့လည်းမတူသူ့တည်ဆုံးသွားခဲ့တဲ့အမေနဲ့လည်းသူမမို့သူမိမနဲ့လေသူတငယ်ချင်းနေနဲ့လေသူတိုင်းပြည်ကဘသူနဲ့မှကျွန်တော်တို့အဲ့လိုအယူအဆမတူအယူလို့ပြောမှာနော်သူတယောက်တည်းပြာခင်ဗျအတွေးခေါ်ကြီးရအဲ့ဒီပုံကိုလေးကတောထွက်သွားတယ်နောက်ဆုံးသူ့ရဲ့စိတ်ကူးစိတ်သားကြောင့်ဒီကနေ့ကျွန်တော်လိန်မာနေတာမဟုတ်ဘူးလားဟာလူရဲ့စိတ်ကူးစိတ်သားကတယံစာတပဲတွေ့ကြည့်ဘိုးကျော်ဆရာစိတ်ကူးစိတ်သား1935မှာဗျာသူလိုပဲလူတွေအများကြီးပါမြန်မာပြည်မှာဒီကလေးလေးသူ့စိတ်ကူးစိတ်သားကြောင့်ကျွန်တော်တိုင်းပြည်ဘာဖြစ်တာလို့ဟာသူ့စိတ်ကူးစိတ်သားကတံပိုးဖြတ်လို့မရတော့အောင်ကိုတံပိုးရှိတယ်ဗျဟာဒါဖြစ်ရင်ကျွန်တော်တို့မိဘတွေကိုသားသမီးရဲ့စိတ်ကူးစိတ်သားကိုတံပိုးထားလာဗျတွေ့ကြည့်သမားတံပိုးထားတဲ့မိဘတော်တော်နဲတယ်ဘသူ့စိတ်ကူးစိတ်သားနေပဲအကောင့်ထဲပေါက်ခိုင်းနေတော့မိဘရဲ့စိတ်ကူးစိတ်သားနေတင်ပေးတာနင်းဖြစ်အောင်လို့ကလေးစိတ်ကူးစိတ်သားပြောခွင့်မရဘူးဒီတော့အချင်းအကြာကြီးဖြုံးနေတာကျွန်တော်တို့ဒါကြောင့်မလို့ဆရာဝန်ဖြစ်ပြီးအင်ဂျင်နီယာလုပ်နေလူတွေအများကြီးနာမည်ကဆရာဝန်နဲ့စက်မှုမှာ तू ကအင်ဂျင်နိုင်တာ तू ဟာဆရာဒေါက်တာအင်ဂျင်နာအလွဲတွေဖြစ်တာအဲ့ဒါပဲဒါကြောင့်မလို့ကျွန်တော်တိုင်းပြည်ရဲ့ပညာရေးနဲ့နိုင်ငံတကာပညာရေးမှာနိုင်ငံတကာပညာရေးအောင်မြင်တာမိဘတွေကပါလို့ကျွန်တော်တို့ရှီမာကမိဘတွေကဒီကနေ့ဒီယူရုံကြောင်တော့ကိုသားသမီးဆရာဝန်မဖြစ်ရင်ပဲလူမဖြစ်သလားချမ်းသာဖို့နီလန်းနေအများကြီးပါဆရာဝန်ဖြစ်မှရေလို့မဟုတ်ပါဘူးတရားမလို့ကိုသားသမီးကိုချစ်တတ်သလားဆိုတဲ့မိကွန်းမှာကိုသားသမီးကိုချစ်ရင်သားသမီးရဲ့စိတ်ကူးစိတ်သန်းတွေကိုချစ်ပေးမှတကယ်ချစ်ရရောက်တယ်ကျွန်တော်စာအတိုလေးတွေကျွန်တော်ရေးလာတာရှိတယ်ဗျကိုလုံနေတာတွေဘယ်ဟာမှန်တယ်လဲဘယ်ဟာမှန်တယ်လဲဆိုတာချက်ချင်းမသိနိုင်ဘူးကျွန်တော်လှုပ်တာတွေကိုသေးပြီကျွန်တော်သေပြီတဲ့နောက်ကြံခဲ့တဲ့လူတွေကကိုလောက်တာတွေမှန်သလားမှန်သလားဆိုတာသူတို့ဆုံးဖြတ်ကြလိမ့်မယ်ဒါကြောင့်ဖယ်လောက်ကိုပဲလှုပ်လှုပ်ကျွန်တော်တို့စေတနာပါပါလှုပ်ညံထက်ပြီးတော့လှုပ်အကောင်းဆုံးဖြစ်အောင်လှုပ်ဖို့ပဲလိုတယ်မှန်သလားမှန်သလားခဏထားမှန်သလားမှန်သလားကျွန်တော်သေပြီတဲ့နောက်ကြံတဲ့လူတွေသူ့ပါသူဆုံးဖြတ်ကြလိမ့်မယ်ဒါကြောင့်ကျွန်တော်တို့ကဘယ်အလုပ်လုပ်လို့စေတနာပါပါလို့ညံသွင်းပြီးတော့လို့နောက်တစ်ခုအကောင်းဆုံးဖြစ်အောင်လုပ်ဖို့ပဲလိုတယ်အဲ့ဒါကိုကိုကိုချစ်ရရောက်တယ်လို့လောကကြီးကိုလည်းချစ်ရရောက်တယ်ဒီနေရာမှာချစ်သလားမချစ်ဘူးလားခံစားချက်ရှိတယ်ဗျတကယ်လို့တဲ့တငယ်ချင်းကြောင့်ဒေါသထွက်နေတယ်ဆိုရင်အဲ့ဒီတငယ်ချင်းကိုကိုတကယ်မခင်သေးလို့ပဲတကယ်လို့တဲ့ကိုချစ်သူကြောင့်ကိုစိတ်ဆိုးပြီးတော့လင်းငါရဲ့မခေါ်မပြောနိုင်ဖြစ်နေတယ်ဆိုရင်ကိုချစ်သူကိုတကယ်မချစ်သေးလို့တဲ့ကိုသားသမီးကအပြုတ်မူလေးတစ်ခုကြောင့်ကိုသားသမီးကိုလုံးဝဆွလွတ်လိုက်မယ်ဆိုရင်ဒီသားသမီးကိုကိုတကယ်မချစ်သေးလို့ပဲတကယ်အချစ်ဆိုတာအရာရာကိုစာနာစိတ်နဲ့ခွင့်လွတ်သွားတာကမှတကယ်အချစ်ပါတဲ့ဒီနေရာမှာပြောင်းပြန်ပြောရအောင်မယ်တချို့လူတွေမိုက်တယ်တချို့လူတွေရိုင်းတယ်တချို့လူတွေကောက်ချစ်တယ်ကျွန်တော်တို့ကစိတ်ဆိုးကြတယ်တကယ်တမ်းသူ့နေရာကိုကိုဝင်ပြီးခံစားကြည့်လိုက်သ
သူတို့ဟာတော်တော်ကိုတနာစရာကောင်းနေတဲ့လူတွေတဲ့ဟုတ်တယ်ဗျဒီလူတွေကွာငါတို့ပေါ်ညစ်ပတ်လိုက်တာပေါ့ကျွန်တော်ဒေါသထွက်တာဒါသူတို့မချစ်လို့ဗျသူတို့နေရာကျွန်တော်ဝန်ခံစားကြည့်သူတို့တော်တော်တနာစရာကောင်းတာဟာပတ်စံနေစိတ်နေရွှေတွေလုတ်ပိုင်ခွင့်နေအများကြီးရှိရနေသူတို့မှလေစိတ်ဆင်းရဲနေရတာတွေးကြည့်ရင်တော်တော်တနာစရာကျွန်တော်တို့လောက်ကိုသူတို့မလွတ်လပ်ရှာဘူးလုံးဝပြည့်ပြည့်စုံတဲ့တငယ်ချင်းကိုလိုချင်သလားလုံးဝပြည့်ပြည့်စုံ6ပြည့်ကင်းတဲလဲစဉ်တငယ်ချင်းကိုလိုချင်ရင်တော့တစ်သလုံးတစ်ယောက်ထဲသာနေတော့တဲ့လုံးဝပြည့်ပြည့်စုံတဲ့ချစ်သူကိုလိုချင်သလားဒါဆိုရင်တစ်ယောက်ထဲအပြိုကြီးသာလူပြိုကြီးသာလုံနေပြီတော့တဲ့လုံးဝ6ပြည့်ကင်းတဲလဲစဉ်နဲ့သာသမီလိုချင်သလားလိုချင်တယ်ဆိုအစကတည်းကသာသမီမอยู่ပါနဲ့လုံးဝ6ပြည့်ကင်းတဲလဲစင်နဲ့အိမ်တောင်ဘက်ကိုလိုချင်သလားဒါဆိုလို့ရှိရင်စောစောစီစီကိုကိုတိုင်းမုတ်ဆိုးဖို့မုတ်ဆိုးမှသာလုတ်ပြစ်လိုက်ပါတော့တဲ့6ပြည့်ကင်းတဲလဲစင်လောကကြီးမှာမရှိပါဘူး6ပြည့်ကင်းတဲလဲစင်တငယ်ချင်းမရှိပါဘူးသို့တော်သူ့အပြစ်တွေသူ့အပြုဘူးတွေကိုကိုနားလေခံစားပေးလိုက်ယုံနဲ့လောကကြီးဟာတာယာစရာကောင်းပါလေအိမ်မက်တွေစိတ်ကူးတွေအတွေးခေါ်တွေမရှိတဲ့သူဟာအပင်ဖြစ်ပြီးအကိုင်းအခက်အရွက်အသီးအပွင့်မရှိတဲ့အကိုင်းချောက်ကြီးနဲ့ပဲတူတယ်တဲ့ကျွန်တော်တွေးတော့ရတယ်ကဲညံလေးတွေးကြည့်အောင်တစ်ကနေ30အထိမြန်မြန်ပေါင်းဆိုဘယ်လိုပေါင်းမလဲတင်းနေဒီစရနေသုံးသုံးသုံးအာကြာလာပေါ့ဗျ30ခဏလေးဖယ်လိုက်ဟောထိတ်ဆုံးကတင်းနေအောက်က9နဲ့ပေါင်းလိုက်1နဲ့8နဲ့ပေါင်းလိုက်3နဲ့9နဲ့ပေါင်းလိုက်လေးနဲ့6နဲ့ပေါင်းလိုက်35ကဆို50အလျားက55ပြီးသွားရောကဲတက်ကနေ100အထိပေါင်း20သိပြီလေအော်100ဖယ်လာတက်နဲ့99အပေါ်နဲ့အပေါ်နဲ့အရတာဆို5000 5050ဟာချက်ချင်းရတာပဲလေဗျာအတွေ့ပဲအဲ့လိုတွေ့တာမှလေဗျာဒီကနေ့လေကဘာကြော်နေတဲ့ပုံကိုယ်တွေအတွေ့ကိုချစ်တယ်ဥမာကျွန်တော်မိသီးတွေတွေ့တိုင်းဘုသူတရရတော့တော့မအဒီစင်အကြောင်းပြောတာမြင်လည်းမမြင်ဘူးပါဘူးဗျာဒီလူကကျွန်တော်တို့မတွေးသလိုအတွေးအသက်တွေတွေးတာကျွန်တော်တိတ်ကြိုက်တာလေးရှိတယ်ဗျမိသီးထွင်တော့ရတဲ့သူ့တပည့်ကသူ့ဆရာပြောတာလေးဆရာရဲတဲ့အချိန်တစ်ထောင်ကျော်ပြီဗျာတဲ့ခမရမှားကြည့်နေတာတဲ့သူ့ဆရာအပြုံးမပြတ်ဘူးသူ့တပည့်လည်းအပြစ်မလို့ဟာငါတပည့်ကမင်းအဲ့ဒီလိုမတွေးနဲ့ကွာတဲ့အလုံးမဖြစ်တဲ့နီလန်တစ်ထောင်ကျော်ငါတို့တွေ့ပြီးပြီကွာဟောဒါလည်းဟုတ်တာပဲဗျအဲ့ဒီအလုံးမဖြစ်တဲ့နီလန်ကိုပြန်ဆန်းစစ်ရင်အလုတ်ဖြစ်တဲ့နီလန်တဝက်လောက်ပြန်ထွက်လာနိုင်သေးတယ်ကွာငါတို့မမားခဲ့ဘူးတော့တဲ့ငါတို့အသက်တွေတွေ့ရှိတာကွာတဲ့ငါတို့တွေ့ချင်ရတာငါတို့တွေ့ချင်တဲ့ကိစ္စကိုမတွေ့ထားတာလည်းဖြစ်တယ်ငါတို့မတွေ့ချင်တာအဲ့ဒါလည်းမှတ်ထားကွာလောကကြီးမှာအမားဆိုတာမရှိဘူးသင်္ကန်းစာဆိုတာပဲရှိတယ်ကိုကိုတိုင်းမားတယ်ဆိုပြီးဝမ်းနဲ့ငိုကြွေးမနေပါနဲ့ထပ်ပြောအောင်ပဲဗျမနဲ့မနဲ့နေထွက်တော့ကောင်းငင်ကြီးကိုကြည့်တဲ့အခါနေမင်းကြီးလည်းမဖြာဘူးလားဗျာနေမင်းကြီးတွေအလင်းဖြာနိုင်တယ်မထင်နဲ့ကျွန်တော်တို့ကိုယ်တိုင်လည်းအလင်းဖြာနိုင်ဥပမာကဒီဆိုင်ယုတ်ကုမ္ပဏီကဆရာမကြီးဗျာသူအလင်းဖြာတာအခုမျိုးလုံးနဲ့မမြင်ရဘူးလားသူဖြာတဲ့အလင်းအကြီးဗျာနေမင်းမှမဟုတ်ဘူးနော်လူတွေလည်းအလင်းဖြာနိုင်တယ်ဗျာနေမင်းလာမင်းကျဲတရားတွေမှမဟုတ်ဘူးလူတွေအလင်းဟာဘုတ်မြတ်ဗုဒ္ဓအလင်းဖြာလာတော့ကျွန်တော်တို့ကဗျာရောင်ကြီးတော်တွေဘာတွေပြောကြတာပေါ့နှိုင်းရှင်ပြောတာမဟုတ်ပါဘူးလူတွေလည်းအလင်းဖြာခွင့်ရှိတယ်ဗျကျွန်တော်တိုင်းပြည်မှာအလင်းမဖြာတဲ့လူတွေလည်းရှိတယ်အလင်းဖြာခွင့်ရရနေနော်အလင်းအေးမြတဲ့အလင်းမဖြာပဲပူလောင်တဲ့အလင်းတွေဖြာလို့အာမျိုးလုံးစုံမိပြီးအဝတ်ပြရတာလည်းရှိတယ်လူဟာအလင်းဖြာနိုင်တယ်နေမင်းကလည်းအလင်းဖြာနိုင်တာမဟုတ်ဘူးကျွန်တော်ကိုယ်တိုင်လည်းအလင်းဖြာနိုင်တယ်ဒီကဘာကြီးကိုတိမ့်ပိုက်ဖို့လွယ်လွယ်လေးရဗျကဘာကြီးကိုတိမ့်ပိုက်ဖို့အတွက်အနုမြူလက်နဲ့မလို့ဘူးဗျကဘာကြီးကိုတိမ့်ပိုက်ဖို့အတွက်အကောင်းဆုံးလောက်ရမယ်နီးရတော့တကဘာလုံးကိုပိုင်ဆိုင်စေတဲ့နီးဟာချစ်ချင်းမြတ်တာပဲမာသာထရီဇာတကဘာလုံးကိုပိုင်သွားတာဖလော်ရစ်နိုက်တင်ဂယ်အမလီတကဘာလုံးကိုတိမ့်ပိုက်သွားတာဗျာမြမတနင်္ဂနွေလုံးကိုပိုင်ချင်ရင်လဲလွယ်လွယ်လေးပါမြတ်တာထားလိုက်ယုံနဲ့ဖြစ်ပါတယ်ဗျာသိမ့်ပိုက်တယ်ဒီလွယ်လွယ်လေးရေကျွန်တော်တို့ကငါ့ကိုချစ်ငိမ့်ငိမ့်နေဒီလိုနည်းနဲ့သိမ့်ပိုက်ကြည့်တာမအောင်မြင်ဘူးမြစ်ချစ်ချင်းမြတ်တာလေးထားလိုက်ုံနဲ့မြမပြည်ကြီးကိုပိုင်ဆိုင်နိုင်ခွင့်ရှိပါတယ်ဒီလိုပဲ
တကဘာလုံးကိုဆုံးရှုံးနိုင်တဲ့ဤလဲရှိတယ်လို့မြမပြည်ကိုဆုံးရှုံးနိုင်တဲ့ဤလဲရှိတယ်ကိုမိသားစုကိုဆုံးရှုံးနိုင်တဲ့ဤလဲရှိတယ်ကိုချစ်သူကိုဆုံးရှုံးနိုင်တဲ့ဤလဲရှိတယ်အဲ့ဒါဘာလဲဆိုတော့အမုံအတေးရံညိုးတွေသာထားလိုက်ဆုံးရှုံးသွားရောဒါမချစ်တိုင်အဲ့လိုဖြစ်တတ်တယ်လူတွေကတခါတရံလေးအံ့ဩစရာသိကောင်းတာကိုလက်ထဲမှာပိုင်ဆိုင်တဲ့ဟာရဲ့တံပိုးကိုတော့မတိပဲကိုလက်ထဲမပိုင်သေးတဲ့သူများလက်ထဲအကြီးကိုပိုင်ဆိုင်ခြင်းနဲ့စိတ်နဲ့စိတ်ဆင်းရဲနေတာကိုလက်ထဲမှာပိုင်နေရတဲ့တံပိုးကိုကိုမတွက်မိဘူးဥပမာဆိုပါဆိုကျွန်တော်တို့ကမြန်မာနိုင်ငံသားဖြစ်ရတာကိုခုံရမှာပြကျွန်တော်တို့ငါစင်ကာပူမှာလူမဖြစ်ရလေချင်းအဲ့လိုစိတ်ဖယ်လိုက်ပါဟာငါဒီပွဲလေးရတာဥပမာကျွန်တော်ဆိုကျွန်တော်အမြဲစိတ်ဖြစ်တယ်ဗျခုကျွန်တော်သဘင်ကျွတ်ကျဲတဲ့ဖြစ်သွားတော့ကျွန်တော်ဘယ်တော့မှအောက်ထုတ်မစားဘူးကျွန်တော်ဘာလို့အောက်တော့ဆောင်းရင်မှချွတ်လိုက်လို့ရှင်ပိုရုပ်ဆိုးဆိုးတယ်ဗျဒီလိုလေးမြင်နေကြဆိုဘာဖြစ်ကုန်တော့လှလာတာပေါ့ဗျဟုတ်တယ်လူကကျွန်တော်တငယ်ချင်းမျက်လုံးဆွဲတဲ့လူတွေရှိတယ်တချို့တငယ်ချင်းကောင်မတွေမျက်လုံးဆွဲတယ်ဗျမျက်လုံးဆွဲတော့ तू ကမျက်မှန်မလုပ်တော့တက်ပြီးမျက်လုံးဆွဲတာဖုံးတာမျက်မှန်လဲချွတ်ကောတော်တော်ရုပ်ဆိုးတာဗျကျွန်တော်တငယ်ချင်းဆွေဆောင်မတွေရှိတယ်မျက်မှန်မတက်ဘူးငါတို့အဆွေလေးပဲအေးတဲ့အဆွေလေးချစ်ရင်လဲချစ်ပေါ့မချစ်လည်းနေပေါ့အစတည်းကအဆွေတိုင်းနေတာပဲတဲ့အဲ့ဒီကောင်မတွေလင်ရတယ်မြတ်မတာဖုံးတာလည်းမရဘူးသူဟန်ဆောင်တာဟုတ်တကယ်မလို့ကလက်ရှိဘဝကိုကိုကိုတိုင်းကျင့်တတ်လိုက်တာဟာအကောင်းဆုံးလက်ဆောင်ပဲဗျဒီနေရာမှာလူတွေကအောင်မြင်လာတဲ့တနေ့ကြော်ကြလာတဲ့တနေ့ဝေဖန်ကြပြစ်တင်ကြပြောဆိုကြခဲ့ကြတာပေါ့အဲ့ဒါလည်းတိတ်တော့ကြောက်စရာမလိုပါဘူးအလေးတော့လေးစားရမှာပေါ့နောက်ဂရုတော့စိုက်ရမှာပေါ့အတိမတ်တော့ပြုရမှာပေါ့သို့တော့စိတ်တော့မစင်ရဲစေကျင်မှုတာကျွန်တော်အလုံးလုံးတက်ခါမှာအောင်မြင်မှုတွေကြာရှုံးမှုတွေကြုံပါအတိအသေးတဲ့အပင်ဂဲထုခံရတာပဲဗျအရေးရှိတဲ့အပင်အကိုင်းချိုးခံရတာပဲအပွင့်ပွင့်တဲ့အပင်အပွင့်အချိုးခံရတာအခုဘရောက်ပင်နေအခုဘသူတက်ချိုးတော့မြမချိုးပါဘူးမိုးလေးရလို့ဘရောက်ပန်းနေပွင့်ရင်အော်ဘရောက်ပင်ရင်နင်ရပွင့်တာကိုအချိုးခံရမှာပေါ့ဒါကြောင့်လူတွေကိုဝေဖန်ရင်လေကျွန်တော်ဘရောက်ပင်နေပြည့်ပြည့်မြင်တာဗျကျွန်တော်အော်ဘရောက်ပင်နေတူတာပေါ့ကွာချိုးကြပါစေငါပန်းပွင့်မိတာကိုပေါ့သူတို့လည်းအပြစ်မတင်ဘူးကိုယ့်ကိုယ်လည်းအမဲစိတ်ကိုချမ်းသာလို့အဲ့လိုစိတ်ထားတာလေကိုချစ်ချင်းပါပဲတခါတရံခေါင်းငုံတတ်ပါစေခေါင်းမငုံတတ်ရင်ထုတ်တန်းနဲ့တိုက်မိတတ်တယ်သူကရုပ်ဆိုးနေရင်ရုပ်လာအောင်မလုပ်သင့်တော့မိကလူမလားရုပ်ဆိုးနေရင်စိတ်ကိုလှအောင်ပြင်လိုက်ပေါ့လွယ်လွယ်လေးရေရုပ်ကလည်းဆိုစိတ်ကလည်းကောက်ကြည့်ရင်တော့ပိုဆိုးတာပေါ့ဗျာရုပ်ဆိုးလို့အာမငယ်နဲ့ရုပ်ချောလို့လည်းဘဝင်မမြင့်ပါနဲ့ရုပ်လှတခဏလေးတော့ခံစားလို့ရတယ်သုံးလေးရဲ့သုံးလေးနာရီလဲပေါင်းကြည့်ရောစိတ်လဲမလှရောရုပ်လှတဲ့သူစိတ်မလှတော့ပိုတောင်မှအပြောဆိုခံရသေးတယ်ဒါကြောင့်မလို့ရုပ်ဆိုးနေတဲ့သူလူကြည့်လူခင်ပေါ်ကြည့်ရင်ရုပ်နဲ့မဖန်းစားပါနဲ့ကိုယ်စိတ်ကိုလှအောင်လှုပ်ချင်းဖြင့်ကိုယ်လဲကျေနပ်သူလဲကျေနပ်လောကကြီးလဲကဲတင်ပြီးသားဖြစ်အောင်စိတ်ကောင်းရှိအောင်နေအများအကျိုးကိုလုပ်ပေါ့တချို့ကိစ္စမှာတိလျက်နဲ့မေးတဲ့ကိစ္စတချို့ရှိတယ်တချို့ကိစ္စမှာတိချင်ရဲ့နဲ့မမေးရတဲ့ကိစ္စတွေလည်းရှိတယ်လောကကြီးကိုချစ်ရင်တချို့ကိစ္စမှာတိလျက်နဲ့မေးပေးပါဟဲနစ်လက်စုပ်ကလေးလှလိုက်တာနော်ဘယ်ရောက်ဝယ်တာတုံးတိရသားနဲ့မေးရတယ်အဲ့ဒါမျိုးဒါဟုတ်လေဟဲ့နင်ရတဲ့စာသိကောင်းတာပဲဟုတ်ပြီလားဟုတ်မဟုတ်ဟုတ်ဒါမျိုးじゃတိလျက်နဲ့မေးရတယ် तू ကတိချင်းရနဲ့မမေးရတာရှိတယ်နင်အိမ်တော်ကြပြီလားနင်အသက်ဘယ်လောက်တုံးနင်ဘာအလုပ်ခိုင်းလုပ်နေတုံးဟုတ်ပြီလားငယ်တငယ်ချင်းတွေတွေ့လို့ရှိရင်ကိုမိမဘိန်းနာထပ်ပြီးဟိကမင်းငယ်တော့မင်းငယ်ကြီးစားဘာဖြစ်နေတုံးအဲ့လိုမျိုးမမေးရဘူးတိချင်းရနဲ့မမေးရတဲ့ကိစ္စတွေလည်းရှိတယ်ကျွန်တော်တိုးတက်ကြည်ပွားခြင်းတဲ့လူကမတိဘူးတို့မလောက်ဘူးတို့မရဘူးတို့မတတ်ဘူးတို့ဆိုတဲ့စကားဘတော့မှမပြောရဘူးတိုးတက်ခြင်းတဲ့လူတွေကအဲ့ဒီစကားမပြောဘူးဗျညံပြင်းခြင်းတဲ့လူတွေကတော့မတိဘူးမလောက်တတ်ဘူးမရဘူးမလောက်ဘူးဘူးကြည့်ခြင်းတာအဲ့ဒီနေရာမှာတိုးတက်ကြည်ပွားခြင်းတဲ့လူကပြင်ပြောရတယ်ဗျကျွန်တော်စ조사ကြည့်ပါမယ်ကျွန်တော်ကိုအချင်းအနည်းငယ်လောက်တော့ပေးပါကျွန်တော်တငယ်ချင်းတွေနဲ့တိုင်ပင်ပြီးတော့ကျွန်တော်အဖြစ်ပေးပါမယ်ကျွန်တော်ကိုဒီအလောက်အတွက်အချိန်ဘလောက်လေးတော့ပေးပြီကျွန်တော်ကိုစောင့်ကြည့်ပေးပါဗျာကျွန်တော်အစွမ်းကုန်စူးစမ်းကြည့်ပါမယ်ဆိုတဲ့စကားလုံး
အစားထုတ်ပြီးလှုပ်ကြည့်ရမယ်ဒါမှတိုးတက်တဲ့လူအဖွဲ့စည်းဖြစ်မှာကျွန်တော်ကဒီကနေ့ဒီဘယ်လိုနေရတော့မသိဘူးဟာကျွန်တော်မလုပ်ဘူးမလုပ်တတ်ပါဘူးဆိုကျွန်တော်စူးစမ်းကြည့်ပါမယ်ကျွန်တော်တကယ်ချင်းတိုင်ပင်ပြရစီအောင်ဒီလိုဖြစ်ရမှာဗျကျွန်တော်ရဲ့ရံဖန်ရံခံမှာလောကကြီးကိုမချစ်တတ်တဲ့စိတ်ကလေတင်းငယ်တဲ့ပြဿနာလေးကိုပုံကြီးချက်ပြီးအချစ်ဆုံးအခင်ဆုံးအရင်နှီးဆုံးတွေကိုစွန့်ပစ်တတ်တယ်ကျွန်တော်တို့စိတ်ကအမလင်မယားတွေကွဲကြလိမ့်မယ်သေးသေးလေးကိုပုံကြီးချက်လိုက်တာရဲ့ကိုသားသမီးကိုစွန့်လွတ်မိလိုက်တယ်ဘာလို့တော့သေးသေးလေးကိုပုံကြီးချက်လိုက်တာဒီမှာအပြိုကြီးတချို့ရှိမှာပေါ့ငါဘာလို့အပြိုကြီးဖြစ်ရသလဲဆိုရင်ငငယ်တော့ငါချက်ခဲ့တဲ့သူရဲ့အပြစ်သေးသေးလေးကိုငါပုံကြီးချက်လိုက်ပြီလို့ဝေးသွားတာပေါ့လုပ်ငန်းတွေအောင်မြင်နေဆိုတာသေးသေးလေးကိုသေးသေးလေးလို့သေးသေးလေးကိုသေးသေးလေးလို့သိတဲ့သူပြဿနာအကြီးကိုအကြီးလို့သိတဲ့သူပြဿနာသေးသေးလေးကိုသေးသေးလေးလို့သိတဲ့သူကကြီးပွားတယ်ဗျပြဿနာသေးသေးလေးကိုပြဿနာအကြီးလို့ထင်တဲ့သူပြဿနာအကြီးကြီးကိုပြဿနာသေးသေးလေးလို့ထင်တဲ့လူကတော့မြန်မြန်ကြာဆုံးသွားရောပြောပြောနေတတ်ဖို့လိုတယ်ဗျလူကအမမနဲ့မနဲ့ကျွန်တော်ဗုဒ္ဓဘာသာပါကျွန်တော်မနဲ့စောအေးအားထားကျွန်တော်ဘာလုပ်တယ်ထင်တော့ကျွန်တော်တွေးကြည့်သမားကျွန်တော်မျက်နှာသိမ်းမယ်တော့တိုင်းမယ်ပြီးရင်ဘာလုပ်မယ်ထင်တော့ဖယားရှင်ရှိကိုသွားဖယားမိတွေပူဇော်ဖယားရှင်မှာငုတ်တော့ထိုင်းအောင်သာကတော်ကျိုးတွေပရိရိစိတ်မြစ်တာတွေပို့လို့များထင်လားမလုပ်ဘူးဗျကျွန်တော်မနဲ့အေးအားထားခြင်းလုပ်တာတော့တခါတဲ့သချင်းစဖွင့်လိုက်တယ်ကျွန်တော်သချင်းဖွင့်လိုက်တာကျွန်တော်သချင်းတပုတ်ဖွင့်ပြအောင်ကိုဖွင့်တယ်အဲ့ဒီသချင်းတိုင်းမှာကျွန်တော်လေချုံပြီးအေးအားထားလိုက်တယ်ရှင်ချိုးကနေမှာအဲ့ဒီတခြင်းကမကြတော့ဘူးအဲ့ဒီတခြင်းတွေကတန်စင်တော့မှန်တယ်စာသားတွေမမှန်ဘူးရေချိုးတယ်ကျွန်တော်ပြောကျွန်တော်အဲ့လိုမြင်လိုက်လို့ရှိရင်ကျွန်တော်မြင်တဲ့လူတွေအားလုံးဘာဖြစ်သွားတော့ပျော်သွားတာဗျတကယ်ကျွန်တော်အဲ့လိုမလုပ်ဖက်နဲ့မနဲ့ကိုကျွန်တော်တပတ်တိတိအဋ္ဌထံဝင်ပြီးတော့ပရိစိတ်တာတရားထိုင်တော့တအိမ်လုံးစိတ်တွေညစ်တာဗျမပျော်ကြတော့ဘူးတအိမ်လုံးကတပည့်တွေမိတာပျော်ငါဘလို့နေစေခြင်းလဲပြောဆရာတခြင်းလေးဖို့မိလေဘဲချုံမှာတော့ဆရာတဲ့ဆရာမနဲ့မနဲ့ဖရားကတော့သမီးတို့ကြောက်တာတဲ့ဆရာဖရားကတော့ပြီးဆရာဒေါသတော်တော်ကြီးတာပဲတဲ့ဟုတ်တော်လဲဟုတ်တယ်ဗျာကျွန်တော်ရဲ့အချစ်မားတာဒါကြောင့်မလို့ပျော်ပျော်နေတတ်ဖို့လိုတယ်ပျော်ပျော်နေတတ်တဲ့သူတွေကကြဆုံးခြင်းထဲမှာအခွင့်အလန်းတွေရှိတယ်ဆိုတာမြင်တယ်ဗျပျော်ပျော်နေတတ်တဲ့သူကပျော်ပျော်မနေတတ်တဲ့သူကကြတော့အခွင့်အရေးတွေအခွင့်အလန်းတွေကိုဘာလို့မြင်တော့ကြဆုံးခြင်းတွေလို့မြင်တယ်ဗျကဲဘယ်နယ်ကိုပြောင်းမယ်ဒီဝန်ထမ်းဒီကုမ္ပဏီမှာရှိတဲ့ဝန်ထမ်းတရဘယ်ကိုပြောင်းလို့ခပ်ပြီလားပြေးလိုက်တယ်ပြေပြောင်းမနေတော့ဘယ်လိုခံစားရတော့ငါတော့နှိမ့်ချတော့ဟိုကောင်မကြမလွတ်ဘူးငါကြတော့လွတ်တယ်တွေးကြသေးတာပေါ့ဒီအရာရှိတော့ဒါဆိုပြေပြောင်းမနေတော့လို့ပြေပြောင်းနေတဲ့လူကြဘယ်လိုမြင်တော့ဒါငါအတွက်အခွင့်အလမ်းပဲငါလူတစ်တင်တယ်ပေါ့အောင်အဲ့ဒီမှာမြေစိတ်အိမ်စိတ်တွေပေါ့ကျင်တော့ပေါ့နေအောင်မအဲ့ဒီမှာတောင်မှဘယ်ပစ္စည်းထူတော့ငါဒီဘက်ကုံတောင်မှပို့လို့ရသေးတယ်အမေတော်ပြောစရာလေးအများကြီးပြောပြောနေတတ်တဲ့သူကကြာရှုံးခြင်းထဲမှာရှိတဲ့အခွင့်အလမ်းတွေကိုမြင်တတ်တယ်။ပြောပြောမနေတတ်တဲ့သူတွေကအခွင့်အလမ်းတွေကိုတောင်မှကြာရှုံးခြင်းတွေလို့မြင်ပြီးစိတ်ဆင်းရဲပြီးငိုအတိုင်းပဲပြောပြောမနေကြတော့ဘူး။မျောလင့်ချက်မဲ့တဲ့လောကဆိုတာမရှိပါဘူး။သို့တော့မျောလင့်ချက်ကိုတန်ဖိုးမထားတဲ့လူတွေကသာအများစုပါ။ဒါလောကကြီးကိုချစ်တတ်ဖို့ပါ။ကျွန်တော်စကားပြောတာတနားရီ7မိနစ်ရှိပါပြီ။ကဲကျွန်တော်ညီကုန်းကျုပ်ကလေးမှာကျွန်တော်တိတ်ချစ်တဲ့ကြပြားတွေ၊တချင်းတွေ၊လူတွေအကြောင်းတော့ကျွန်တော်ပြောခွင့်မရလိုက်ပါဘူး။ကျွန်တော်တိတ်ချစ်တဲ့ကြပြားလေးရှိတယ်ဗျ။လူရင်းတီပီသားကြပြားပါ။ဒါမှမဟုတ်ကြပြားကြီးကလူရင်းတီပီသားကြီးရွှေ့လိုက်လို့ရှင်တော့ပြင်းစရာကြီးတချင်းလေးလို့လှုပ်ပြီးစူပြပါရစေ။အဲ့တော့ဆရာဇော်ကြီးရဲ့တင်တေသွားတော့ကြပြားလူတိုင်းရပါတယ်။သူကကြပြားလို့ဆိုတော့မှတ်မိဖို့ခက်တာပေါ့။ကျွန်တော်အဲ့ဒီကြပြားလေးကိုကျွန်တော်တချင်းလေးလှုပ်ထားလိုက်တော့အရန်တက်တာလေဗျမှတ်လဲမှတ်မိသွားတာပေါ့အဲ့ဒီကြပြားလေးကိုကျွန်တော်နှလုံးသွင်းတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အသက်တွေကြီးကြပြီကျွန်တော်အသက်50ကျော်သွားပါပြီ53ပါနောက်ထပ်ကျွန်တော်နှစ်20လောက်အထိပ္ပယ်ရှိနေချင်တော့ဟိုတော့အချစ်ကြပြားတွေကြိုက်တဲ့နေရာမှာအထိပ္ပယ်ပြောင်းသွားတာဒီမှာမောင်တန်းဆိုး6ရေးတဲ့ကြပြားလေးသတိရလို့ပါကြပြားတူတူလေးရဲ့အဲ့ဒီကြပြားဖတ်ပြီးကျွန်တော်အရန်ကြိုက်တာဒါတင်နေသွားတော့မရွတ်ခင်ပေါ့ကြပြားလေး3-4ပုံတော့ရွတ်ပြပါရစေသိတ္တထကသိတ္တထကတန်တရာမှာအကာကိုပြစ်အနစ်ကိုရှာသစ္စာလှိုက်တာနော်လေကြောင့်ဘလို့သိတ္တထကတန်တရာမှာသစ္စာ
ေဝရကတန်တရာမှာအနှစ်ကိုပြည့်အကာကိုရှာတဏဘလို့ဒေဝရကတန်တရာမှာနှစ်ကိုပြည့်အကာကိုရှာတဏဒါပဲကိုရှာတာကိုရကိုလှုပ်တာကိုသမိုင်းကိုအတိတ်ဟာကိုနမိတ်ပဲတိတ်လာတာပဲနောက်တစ်ခုသတိရသွားလို့ဗျဆရာတင်မိုးရဲ့ကဗျာလေးလည်းကောင်းနေဗျခေါင်းစဉ်ကတော့သူ့သဘောသူ့ဆောင်နေတဲ့ကျွန်တော်ကြိုက်တယ်ဗျအဲ့ဒီကဗျာလေးကျွန်တော်တရားထုတ်တော်လေးမဟုတ်ဘူးပုံစံတရားသူ့သဘောသူ့ဆောင်လိမ့်မယ်ဝေဒနာဝေဒနာလို့ရှိဆိုတော့အမှန်တိုင်းပြောတော်တော်စိတ်ညစ်တာဗျနားမှာမလဲပဲနဲ့သူ့သဘောသူ့ဆောင်နေဘာမှလည်းမသိဘူးပေါ့ဒီကဗျာလေးလည်းလေကျွန်တော်စဉ်းစားလိုက်တော့နားလည်သွားတယ်ဗျကဗျာလှလာလေးရေတရားဆိုတာညာလဲမညာညာလဲမညာသူ့သဘောသူ့ဆောင်နေဘလို့တရားဆိုတာညာလဲမညာညာလဲမညာသူ့သဘောသူ့ဆောင်နေဒီကနေ့မင်းရဲ့လောက်ရက်နောက်တနေ့မင်းရဲ့ဘဝဇာဒီကနေ့မင်းရဲ့လောက်ရက်နောက်တနေ့မင်းရဲ့အနာဂတ်ဒီကနေ့မင်းရဲ့လောက်ရက်နောက်တနေ့မင်းရဲ့အထုပ်ပတ်မင်းပါလေမင်းဘယ်လဲမင်းဘသူလဲတကယ်တော့မင်းဟာမင်းပဲအတူတူဘောသူဆောင်တာဗျကျွန်တော်တို့ဒီကနေ့မဟုတ်တာလို့ဘသူဖြစ်မှာလို့မဟုတ်တာအတူတူဘောသူဆောင်တာဗျဒီကနေ့ခင်ဗျာလောကကြီးကိုစိတ်ကောင်းထားတူဘောသူဆောင်သွားတာလောကကြီးခင်ဗျာပြန်ချစ်မှာပဲဒီကနေ့ခင်ဗျာအတ္တတွေကြီးတူတူဘောသူဆောင်မလူရခင်ဗျာကိုမုန်းသွားကြနေလောကအကျိုးလို့ဆံမကြီးကိုခင်ဗျာတို့အရန်ချစ်ကြတာအရန်လေးစားတာဟာဆံမကြီးတိုးတက်မှာပေါ့သူမြစ်တာဗျသူမြစ်တာတွေကျဲပက်တာနော်အပင်တွေထပ်ပေါက်တာဒါသူ့သဘောသူဆောင်တာအဲသူ့သဘောသူဆောင်တဲ့အခါမှာအတိအကျတော့ခဲပြစ်ခံရတာလည်းရှိမှာပေါ့ဗျာဒါအရေးကိုမကြည့်ဘူးသူကဒါကြပြားတွေပါဒါကျွန်တော်ကြိုက်တဲ့ကြပြားတွေပေါ့အများကြီးပဲရှိပါတယ်အဲ့ဒါတင်သေးသွားတော့ကြပြားတော့လူတိုင်းကြားမှုပါတယ်ကြပြားလုံးမလှုပ်ဖဲကျွန်တော်တချင်းလေးလိုညီကုန်းချုပ်ဆူပြပါရစေအစားပါပါလေမအောစားတာဗျအောလူပြည်လောကလူဘဝကအိုရနာရတေရအုံးမီမံပေတီတီအမနောကပြဗျတန်စင်ထဲ့ကြည်တာအောလူပြည်လောကလူဘဝကအိုရနာရတေရအုံးမီမံပေတီတီโดดบีกาตินเตตวาดอเต็มพวาดอเมเต็มดุเปดีอเชโตเมญจังกองเตนอีเตนอีอเมโอตาซาซกาเลจีบวาตะเมญจังกองเตนอีเตนอูชายวยอมยาเวียစေရီဒာနှင့်သစ္စာအယောင်ညံတစောင်းလေပြောင်းလျဲဝင်းလျဲကြံစီတတိကွန်ပျူပါလေခင်ဗျာအဲ့ဒီကဗျာတဲ့ကအတိုင်းနေတိုင်းကြင့်ကြံခြင်းဟာလောကကြီးကိုချစ်ချင်းပါပဲကိုအမျိုးသားကိုစာစကားကိုနေခဲ့တဲ့တိုင်းပြည်ကိုမွေးဖွားတဲ့မြေအရာတွေကြီးပွားတက်မြင့်ကြံကောင်းတင့်တယ်လို့စူးစမ်းတာကမှတကယ်အချစ်လူတယောက်တည်းကိုကိလေသာတဏှာနဲ့ထွေးပွေယူရကိုယ်လက်ချင်းထိဆက်ပြီးချစ်တဲ့အချစ်ကဖျားချစ်စေခြင်းနဲ့အချစ်မဟုတ်ပါဘူးဒါကြောင့်ချစ်သူများနေ့ကိုအမှတ်မှမားကြပဲတဦးကိုတဦးအပြန်အလှန်ချစ်ကြခြင်းဖြင့်ပရာဟိတလောကအကျိုးဆောင်ရွက်ကြပါစို့လို့တိုက်တွန်းရင်ညီကုန်းချုပ်ပါရခင်ဗျာ